မင်္ဂလာပါရှင်။မဝင်ကျောင်းတို့ရဲ့ညီကျူဇိုလိုက်ပါတယ်။ဒီ channel ကနေပရိသတ်များအတွက်ဇလံကောင်းများစွာကိုတင်ဆက်ပေးနေပါတယ်။ဒီနေ့မှာတော့စာရေးဆရာမရှာရဲ့ပါတီတက်တနန်းတော်စီဇန်1အပိုင်း1ကိုတင်ဆက်ပေးသွားမှာပါ။ဇလံလေးမစတင်ခင်မှာတော့ကျွန်မရဲ့ channel ကို like and subscribe လုပ်ပေးဖို့တောင်းဆိုချင်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။ခုနှစ်ရာစုအတွင်းမှာအိန္ဒိယနိုင်ငံအတွင်းကိုအစ္စလမ်ကူးကွယ်မှုတွေစတင်ဝင်ရောက်လာခဲ့တယ်။1526-1531မှာဆူလ်တန်ဘာဘာအိန္ဒိယတိုက်အတွင်းမှာရှိတဲ့အိန္ဒိယပြည်ထောင်အများအပြားကိုတိုက်ခိုက်သိမ်းပိုက်ပြီးကျယ်ပြန့်တဲ့မွတ်စလင်အင်ပါယာတမ်မမဟုတ်မကူအင်ပါယာကိုထူထောင်ခဲ့တယ်။ဆူတန်ဘာဘာအိန္ဒိယတိုက်အတွင်းမှာရှိတဲ့ဒေသခံတမီဟိန္ဒူလူမျိုးတွေနဲ့စစ်ပွဲပေါင်းများစွာဆင်နွှဲခဲ့တယ်။အရှင်ကအိန္ဒိယတိုက်အတွင်းမှာဟိန္ဒူဘာသာအားကောင်းကောင်းနဲ့ကြီးစိုးခဲ့တယ်။ခုနှစ်ရာစုကိုရောက်တော့ဆူတန်ဘာဘာရဲ့နယ်မြေချဲ့ထွင်မှုတွေကြောင့်အိန္ဒိယပြည်ထောင်အားလုံးသိမ်းပိုက်ခံရပြီးတမီးလူမျိုးအချို့မွတ်စလင်ဘာသာကိုကူးပြောင်းခိုင်းခဲ့တယ်။ဆူတန်ဘာဘာဘာသာရေးအရာပြင်းထန်တဲ့နှိပ်ကွပ်မှုပေါင်းစုံပြုလုပ်ခဲ့တယ်။ဒေသခံတမီးဟိန္ဒူလူမျိုးတွေကမိမိတို့ကိုယ်ကိုယ်ယုံကြည်မှုအတွက်ရာရာလက်နက်ကင်ဆွဲပြီးတိုက်ပွဲဝင်ခဲ့တယ်။ဒီနေရာမှာတမီးဟိန္ဒူလူမျိုးတွေရဲ့ဟိန္ဒူဘာသာရေးအကြောင်းအနည်းငယ်ရှင်းပြခြင်းပါတယ်။ဟိန္ဒူဘာသာကကမ္ဘာပေါ်မှာအစောဆုံးပေါ်ပေါက်ခဲ့တဲ့ဘာသာရေးတစ်ခုပါ။ဗုဒ္ဓခေတ်ကဟိန္ဒူဘာသာရေးမှာရေနဲ့မြေနဲ့မင်းနဲ့နဲ့ဘရင်တကြမင်းဣဒွာအစရှိတာတို့ပဲအလေးပေးကိုးကွယ်ခဲ့ကြပေမဲ့ဗုဒ္ဓခေတ်နောက်ပိုင်းမှာမြမကြီးဗိတ္တနုရှိဝဆိုတဲ့နှစ်သုံးပါးကိုဖျားအဖြစ်သုံးပါးတစုယူဆကိုးကွယ်လာကြတယ်။ဟိန္ဒူလူမျိုးတို့ရဲ့အယူအဆအရမြမကြီးကကမ္ဘာလောကကိုဖန်ဆင်းသူဗိတ္တနုကကမ္ဘာလောကကိုထိန်းသိမ်းသူရှိဝကလောကကိုဖျက်သိမ်းသူလို့ဆိုကြတယ်။ဒါအပြင်မြမကြီးရဲ့ကျင်ရတော်ဆောရစတိမေတော်ဗိတ္တနုရဲ့ကျင်ရတော်လက်မီမေတော်ရှိဝရဲ့ကျင်ညာတော်ပါရဝတီကာလီမေတော်တို့အဖြစ်အတီးတီးကိုးကွယ်ယုံကြည်ကြတယ်။နောက်ပိုင်းဟိန္ဒူဘာသာရေးမှာမိမိယုံကြည်ရာနတ်ဘုရားကိုပူဇော်ရင်းဘာသာရေးဂိုင်းကွဲတွေပေါ်လာတယ်။အထူးသဖြင့်ဗိတ္တနုဂိုင်းနဲ့ရှိဝဂိုင်းဆိုပြီးကွဲပြားသွားတယ်။ဟိန္ဒူဘာသာရေးရဲ့ဘုန်းတော်ကြီးတွေနဲ့အမျိုးမျိုးကွဲပြားလာတယ်။ဗိတ္တနုဂိုင်းထဲမှာမူရင်းဗိတ္တနုကိုးကွယ်သူတွေနဲ့ဗိတ္တနုရဲ့ကိုးပွားလို့ယူဆတဲ့ရာမခရစ်နာစတာတို့ကိုးကွယ်သူတွေအစရှိသဖြင့်ကွဲပြားလာတယ်။ဒါပြင်ရှိဝဖျားကိုကိုးကွယ်တဲ့ရှိဝဂိုင်းထဲမှာလည်းထပ်မံပြီးတော့ကွဲပြားမှုတွေရှိလာတယ်။ရှိဝဂိုင်းထဲမှာတော့ကိုးကွယ်မှုအငင်းပွားပြဿနာထက်ဖုံးတော်ကြီးတွေကြားပညာရေးဆိုင်ရာအယူအဆဆိုင်ရာကွဲပြားမှုပဲဖြစ်တယ်။ဟိန္ဒူလူမျိုးတို့ရဲ့အယူအဆအရရှိဝဖျက်ဆီးခြင်းဖျားဖြစ်တဲ့ပြင်တောမီစာလူတွေယောဂကျင့်သူတွေရဲ့ဖျားဖြစ်တယ်။ရှိဝဖျားကိုးကွယ်သူစာလူအချို့ကအဝိပလာဓမ္မမဟုတ်အရှက်လုံးယုံပစိုးနိုင်ငံပိုင်းလေးဝစ်စင်ပြီးနှစ်ပေါင်းများစွာတရားကျင့်ကြံကြတယ်။အချို့ဆိုရင်ခြေတစ်ဖက်တည်းထောက်ပြီးတော့တရားကျင့်ကြံတယ်။အဲ့ဒီထဲမှာအချို့စာသူတွေကထိုက်တင်တဲ့လောက်တကူအစွမ်းတွေရရှိပြီးတဲ့နောက်ကျင့်စဉ်တွေဆက်ပြီးမကျင့်တော့ဘဲအဲ့ဒီအစွမ်းတွေကိုအသုံးချပြီးတေသူဝိညာဉ်တွေကိုစေခိုင်းပြီးတော့မိမိအလိုရှိရာရအောင်ဆောင်ရွက်ကြတယ်။အဲ့ဒီအတတ်ပညာတွေကိုအောင်လန်းမှုအတတ်လို့ဒီနေ့ခေတ်မှာအလွယ်ခေါ်ကြတယ်။အဲ့ဒီလူမျိုးစာသူတွေကိုတမီးလူမျိုးတွေကအကူရီလိုခေါ်ကြတယ်စာလူတွေလိုအသွင်တရံရှိပြီးကျင့်စဉ်တွေကျင့်ကြံကြပေမဲ့တပည့်တပန်းတွေထားပြီးတော့လူလောကအရေးကိုဝင်ရောက်ဆွတ်ဖက်တတ်တယ်တချို့စာသူတွေကနှစ်နဲ့ချီပြီးတရားကျင့်ကြံလေးရှိပြီးတော့လူလောကအရေးမှာဝင်မဆွတ်ဖက်ဘူးလူသူနဲ့နေတဲ့နေရာတွေမှာလည်းမနေကြဘူးဒါကြောင့်စာသူစစ်စစ်တွေနဲ့အကူရီတို့ကတဖြည်းဖြည်းပညာစင်လိုင်းတွေကွဲပြားလာကြတယ်အဲဒီနောက်အချိန်ကြာတာနဲ့အမျှအကူရီတို့ကတီးခြားလူမျိုးတွေလိုတီတီတန်တန်နေထိုင်လာကြတယ်အကိုရီတို့ကစာလူတွေလိုနိုင်ငံပိုင်းသားအရှက်လုံယုံဝစ်ဆင်ကြတယ်သူတို့ရဲ့ခန္ဓာမှာလဲမင်းနဲ့ပြာနှမ်းနေပြီးပြာမုံတွေတုံလင်းထားကြတယ်တချို့ကလိမ္မာပတိတွေဆွဲထားတတ်ကြတယ်သူတို့ရဲ့ခန္ဓာကိုယ်နဲ့စပင်းမုတ်စိတ်ကျင်းဆွဲတို့ကဂျင်းညော်တွေအထက်ထက်တက်နေတယ်နှစ်ဖူးမှာလဲပြာမုံတွေတုံလင်းကြတယ်သူတို့ကလူအယိုးကောင်းတွေကိုမောင်းတီးတယ်လူမျိုးဒုံနဲ့တတောက်တောက်ခောက်ပြီးဂါတာမန်နန်တွေမမ်းမှုတ်ပြီးတော့မိမိအလိုရှိတဲ့အရာကိုစီရင်တယ်တမီးတို့ကအစာပိုင်းမှာတော့အကူရီတို့အောက်လိုင်းပညာသင်တွေဖြစ်ဝိုင်းဖေးခြင်းထားကြတယ်။နောက်ပိုင်းမှာတော့အကူရီတွေရဲ့ပညာရက်တွေကိုအသုံးချပြီးမိမိအလိုရှိရာတွေစောင့်ရနိုင်လို့အကူရီတွေကိုဆရာသပွေတင်မြောက်ကြတယ်။အကူရီလူရန်းစားတွေကိုတမီးဟိန်တို့အတိုင်းဝိုင်းရတပြေးပြေးချင်းလက်ခံလာကြတယ်။အဲ့ဒီအချိန်မှာပဲဆူတန်ဘာဘာဘီရင်ရဲ့အစ္စလမ်ဘာသာသူသွင်းပြောင်းလဲမှုဖြစ်စဉ်စတင်ခဲ့တယ်။အဲ့ဒီအခါအကူရီတို့ကမိမိတို့လူရန်းစားတွေအရေးထက်ဟိန္ဒူဘာသာအရေးကိုဦးစားပေးပြီးဆောင်ရွက်ကြတော့တယ်။
အဲ့ဒီအချိန်ကစပြီးမွတ်စလင်ဟိန္ဒူဘာသာရေးစစ်ပွဲတွေစတင်ကြတယ်။အဲ့ဒီအချိန်ကာလအတွင်းအဂိုရီတွေထဲကနေတကူအစွာကြီးဆုံးအဂိုရီဖြစ်တဲ့ဆူပရာတမဆူဒန်ဘာဘာဘုရင်ရဲ့စိတ်ကိုဘာသာရေးစစ်ပွဲတွေကနေအာယုံပြောင်းနိုင်ဖို့အစီအမံတစ်ခုပြုလုပ်ခဲ့တယ်။အဲ့ဒီအစီအမံအလွန်လျော့ဝဲပြီးထူးခြားစမ်းကြတယ်။အဲ့ဒီအစီအမံကြောင့်ပဲဒီနေ့ခေတ်ရဲ့အချမ်းသာဆုံးဆိုတ
ကိုကိုကိုယ်စီးကတဲ့တမိအချို့မွေးဖွားခံဒီကိုဝင်ဆောင်တဲ့ကိုရှာခိုင်းနေသူရဲ့တပည့်လက်သားတွေကကိုဝင်ဆောင်တဲ့ဆေးရောက်ရှာလာခဲ့တယ်စူပရာတမအဲ့ဒီအမျိုးသမီးဆေးရောက်ကိုသူရဲ့တပည့်အဂိုရီမာရီကိုစောင့်ရှောက်ခိုင်းနေအဲ့ဒီအမျိုးသမီးဆေးရောက်ကိုအဂိုရီမာရီနဲ့တီချာနေရာတစ်ခုပြင်ဆင်နေစေတယ်အဲ့ဒီနေရာကိုအဂိုရီယောက်ျားသားတွေပါဝင်ဘဲယောက်ျားသားမှဝင်ထွက်ခြင်းမပြုရအ
ตัวเองเนี่ยเจ้าตัวเนี่ยสีตรงแดงตาทาเลยสุปราตมาเย่ตะโกนสวนอารีเนี่ยมันมีอะไรก้นชาตะคู่เลยเอาท่าตีเลยเอรีนี่ยาวเป้พูดแต่ว่ามาวิญญาณลุ่มเช้าเอรีนี่ยาเย่ลีดูเนี่ยกางเกงงับผู้เราเปลี่ยนแต่งกันไม่เชียวงับผู้รีสุปราตมากายท่าเอกก้นชาเนี่ยใจมีบีเปลี่ยนใจตีสองเด็ดเด็ดทีนี้เอรีนี่ยาจะพี่พี่เนี่ยพูดแต่ว่ารีเก่งสิยาเนี่ยมีพี่นายกูเห็นเตอรีนี่สีลาสีโร่ก็เลยมุ่ยพ่อใจ ทุสันสวาบีกูเห็นเตยเสียวกะกูอยากมาตายอยากจะมุ่ยพ่อบีเดียวกะแต่มีเมฆเลยมุ่ยพ่อเลยไอ้กะสุปราตมาประตูมาที่มันมาทายอเมริกาตู้เย่กูรีมาริโอใครสิไล่เตยตายอยากจะรีมุ่ยเลยมีเกณฑ์เลยกะลิงเงออาลองเต็มเย่บีตู้รู้เลี้ยงตัวเดียวชูเก้เมฆเลยมุ่ยเลยมีเกณฑ์เลยกะลิเวอแต่เช่นสิกูรีมาริโอสุปราตมาเย่เสียสเตอเมียวเจ้าอยู่ตรงโลกตัวบีเม ประตูมาสระกันมาเจียวสุปราตมาไข่เนตายแต่ตัวมาเจียงสังเวจารีสุปราตมามีนี่แต่มีเก่งกูอยากเย็นเลี้ยงตัวมีเก่งสาตายอยากจะกูอยากเย็นเลี้ยงตัวดีเนี่ยตัวเย็บจริงยาเยอะดูป้องสับปีสีจมูกพอสักแค่เลยเอรีนาตัวกุญชาเนอบีตามเย็บทายเนมีเรามาตัวเย็บจะไปมารีพี่เด็กกูรีมารีโอเราไม่ได้สิโรเบเน่แต่มีเมฆเลี้ยงมวยพ่อเรามีเก่งเนี่ยกันเลี้ยวเว่ในทางสิโรเลยตัวรู้หน้าอู่อัดวะ ซาต้าพยายามนี่สิตุกุไรผู้สั่งปีเลยทุกพี่พี่เนี่ยไอ้กลิ้งเงี้ยเซนี่จะเอาเจ้าลาเกเลยไอ้เมนคลิ้งเงี้ยลูตาสูโลตัวมามีแค่เนี่ยสุปราตมารุนนั่งอู้เว่ด้วยบุรีสุปราตมาตุพอเสตหายเสียอยู่กลิ้งเงี้ยซาต้าเมซาต้าพยายามเทบีนี่สิซาต้าสิไอ้เมนคลิ้งเงี้ยเซนี่เต็มเต็มปีเรนนี่มาทุกจามุรีซาเต็งเกเลยกลิ้งเงี้ยเนี่ยเมียวสุปราตมาอารุนิลูมีเป้เกเล ทีนี้อารุณีเซนเนปีเรนี่อารุณีกลิ้งเงยตบว่าตุ้มมาในทายาอันนี้นามาจีนว่าโซกซานี่เอริเชิงกซานี่อารุณีเดียวตุ้มเป็นตะเบงแล้วจีมีเอริตุ้มเป็นนักกวยานี่อารุณีจะข้ามมาเมียนบุตรจูทว่าไรเอริตัวตุ้มมามีเกณฑ์เลยมาดูตุ้มมาลุตามีแทนซาตอกเสียรีลาปีเอพูสุปราเนเลยมาดูอารุณีจะข้ามมาเมียนบุตรลุตาเดียวแค่นั้นก็เพื่อสีบอกว่า อโพเน่แค่เส้นเส้นตัวเลยอารุณีจีนี่เหรอไอ้ตัวงูเปียมีเปียกเวทตัวเลยอารุณีเดียวกุมยาลงกูเปียนปุ๊บแต่จีมีไปไหมไอ้ตัวมันด้วยหรออารุณีเอ็มยี่มาละล่ะไอ้เจ้อโพสุปราซาต้าพยายามไปบูเจ้าเลยอารุณีเดียวท้องเสียใจอโพสีเปียบีปุ้ยแผ่นนกเสือพี่อ๋อตุ้มมามีด้วยกันหรือเปียบใหญ่อารุณีเอสกาวน่าเท่าเย่อโพสุปราจะมาเนี่ยลงปิ้วตัวตลุเนี่ยนามาเลย ยังนำมาเลยอพยพยิ่งแต่ละเลยท้าเบลีง่ายสิส่วนนี้ยากละเวน้าต้องเลี้ยนดีที่นี่เอาสุดจนป้าป้าไปยืนเนี่ยตุยตาเราดูยาวละรู้มาอารุณิโอเอริกาจ้าตุลุเรียเตียงยืนตัวเมย์ปงเมย์สุปราจะมาที่เนี่ยใจเมย์น้าต้องเลี้ยจ้าไปเนี่ยน้ามารอไปยืนป้าป้าเนี่ยตุยตาเราดูยาสุปราจะมารู้ชาติปีเราใจใครไป ไอ้นี่ยาวยาวหลายเลยไปยังป้าป้าตู้เย่ท้องเสียใจอันนี้จะไว้กับจะมีชูอันนี้แม่มุสลิมป้าตากูเปียงใครเนี่ยสิบเว้ยว่ามีอาสาวใจหลายเลยเช็ดเสร็จจ้างเจ้าเด็กไปยังสุปราตมารู้ลูกอากูรีมีเอาเราฉันตามมาเปียวตู้ป้าตาเลยตู้ตัวมูเปียเนี่ยไอ้ข้าอากูรีก้าวสาวสุปราตมาตู้รูปีเราด้วยอ๋อตู้รูปอากูรีอาลงจะก้าวไปบุ
tu pien thai ye lat nak ko thau lai de ai lat nak ga aruni so de se ni ywe kle ma le supra dama sutan baba bayin tan aruni so de se ni ywe kle ma le tu sat ta lai de a shin mi twa athu lat saung ta khu sat ta lo ba de ai lat saung wa lo chinou ye atet pinya ne siman pyo thong tha de anaga ho pyo tu main kle nge tu be phit ba de ba anaga ho pyo tu ho la ho ba de supra dama ye shao tin cha cha baba bayin sai win sa twa de supra dama tu ye de be akuri ma ri o nye yai pya bi aruni o shi ro twin si de aruni ye myan na o pei ni sa ne hlwan au bi khon la ke de du thauk kha sa ni ye aruni o baba bayin ya sai win sa han shi ni de supra dama le baba bayin ye ayai chi o ji bi sat lan shao tin de a shin mi di main kle nge ya anaget ko myin nai ne nyan yan nui taung ni o raw phauk bi ဟိုဘက်မှာပါရှိနေဆိုတာမြင်နိုင်ပါလေ။ဟေးဟုတ်ရဲ့လား။ငါမယုံ။လက်တွေစမ်းသက်ပြစမ်း။စူပရာတမဘယင်ပါပါရဲ့အမိတ်အတိုင်းလက်တွေစမ်းသက်ဖို့ပြင်းနေ။စူပရာတမပိတ်နေစားအုပ်ပြီးခေါင်းငုံခါစားနေတဲ့အာရုံကိုမော်မကြည့်စေပဲ။အာရုံမင်းအခုရောက်နေတဲ့ပတ်ဝန်းကျင်ကိုမင်းစိတ်ထဲမှာမြင်နေတိုင်းပြောပြစမ်း။အဲဒီကပိတ်နေစားအုပ်ပြီးခေါင်းငုံနေတဲ့အာရုံကမော်မကြည့်ပဲ။သူမနားမှာရှိတဲ့လူတွေရဲ့အသွင်ပြင်းရှင်နေပုံကိုနေဟန်တာညနာအသွင်းစရာစပြီးအသေးစိတ်တလုံးချင်းပြောတော့တယ်နောက်ဆုံးဘီးပါပါနဲ့တားတော်တွေရဲ့ညနာအသွင်းစရာဝေယုံတော့အယောင်တွေပါမကြံတခုမှမလွှဲအောင်ပြောနိုင်နေအဲဒီကဘီးပါပါမိန်းကလေးငယ်ကိုအလွန်ပဲသဘောကျနှစ်ချိုက်သွားတယ်အဲဒီနောက်ဘီးပါပါစူပရာတမရဲ့စက်တာမှုကိုလက်ခံပြီးအဲဒီမိန်းကလေးငယ်ကိုနန်းတော်ကိုစောင့်ယူလာခဲ့တယ်စူပရာတမအဲဒီမိန်းကလေးငယ်နဲ့ပတ်သက်ပြီးထိမ့်သိမ့်ရမယ့်စီမင်းအချို့ဘီးပါပါကိုပြောလိုက်သေးတယ်ဒီမိန်းကလေးငယ်ကစေနှစ်အရွယ်မလို့ပြဿနာမရှိနိုင်သေးပေမဲ့ကျွန်ုပ်တခုမှားချလို့တာဒီမိန်းကလေးငယ်ရဲ့အစွမ်းတွေအမျက်ရှင်းတန်နေဖို့လိုက်နာရမယ့်အချို့အချက်တွေရှိပါတယ်ဒါကဒီမိန်းကလေးငယ်ဟာသူ့တကယ့်ဘဝမှာဒီနေ့အချိန်အထိသူ့အမိနဲ့ကျွန်ုပ်ကလွဲလို့ဘယ်သူမှမမြင်ဘူးပါဘူးအခုတော့သူ့အလိုရှိရာကိုကြည်ရှုခွင့်မြင်ခွင့်ရှိပါတယ်ဒါပေမဲ့ဖိုးတရဝါတွေနဲ့ရင်းနှီးကျွမ်းဝင်ရင်သူ့ရဲ့အစွမ်းတွေလျှော့နေတက်ပါတယ်။နောက်ထပ်အရေးကြီးဆုံးအချက်ကဒီမိန်းကလေးငယ်အိမ်အောင်ပြုတ်ရင်မိန်းကလေးရဲ့ပထမဆုံးအပြုတ်ရင်နဲ့တူအစွမ်းတွေအားလုံးပြက်ပြယ်မှာဖြစ်ပါတယ်။ဒါကြောင့်ဒီမိန်းကလေးဟာအိမ်အောင်ပြုတ်လို့မရပါဘူး။ဘယင်ပါပါကစူပရာတမရဲ့စကားကိုခေါင်းတငိမ့်ငိမ့်နဲ့နားထောင်ပြီးကောင်းပြီငါမောင်မင်းပြောတာတွေမှတ်ထားလိုက်မယ်။ဒီလိုနဲ့ဘယင်ပါပါအာရူနီကိုအလုံးပိတ်ဝေါ်ရင်မော်တင်ပြီးနန်းတော်ကိုစောင့်ယူလာခဲ့တယ်။ဘယင်ပါပါကစူပရာတမရုပ်ပြည်တော်နဲ့လူမျိုးစုတော့လောက်ခံပြည်တော်အဖြစ်သိမ့်ပိုက်ပြီးဘာသာရေးသွတ်သွင်းမှုတွေမပြုတ်လောက်ခဲ့ဘူးတက်တော်အလုံးရင်နဲ့ထွက်ခွာသွားတဲ့ဘယင်ပါပါရဲ့စစ်တပ်ကိုကြည့်ပြီးမေပြုံးပြုံးလိုက်မိသူကစူပရာတမသူ၁၀နှစ်ကျော်ခန့်ကြိုးပမ်းခဲ့တဲ့အလုပ်ကြီးကပြီးဆုံးခဲ့ပြီးဘယင်စူတန်ပါပါနဲ့သူ့ရဲ့မျိုးဆက်သားတော်တွေကြောင့်သေးငယ်တလောက်အင်မတန်အားပြင်းတဲ့လက်နက်တခုသူထည့်ပေးလိုက်ပြီးသူထည့်ပေးလိုက်တဲ့လက်နက်ကရက်ဆက်ကြမ်းကြုတ်တဲ့ဘယင်ပါပါနဲ့သူ့မျိုးဆက်သားတော်တွေရဲ့နှလုံးသားကိုမကြာမီနှစ်တွေအတွင်းဖောက်ခွဲဖျက်ဆီးပစ်တော့မေးဆိုတာသူတူပဲသိနေတော့တယ်။ဘယင်စူတန်ပါပါကအာရိုနီကိုသူ့ရဲ့ခန်းနားထဲဝါတဲ့မကူနန်းတော်တွေမှာတပင်နိုင်နန်းဆောင်တစ်ခုပေးပြီးစန့်စားစေတယ်။အဲ့ဒီနန်းဆောင်ကိုဘဲယောက်ကြားသားမှမဝင်ထွက်ရအောင်ဆိုပြီးအမိန့်တော်ထုတ်ထားပြန်တယ်။ဘယင်စူတန်ပါပါကအာရိုနီရဲ့စွမ်းရည်ကိုအသုံးချပြီးစစ်ပွဲပေါင်းများစွာအရင်အထက်ပို့ပြီးတော့အလွယ်တကူတိုက်ခိုက်နိုင်လာတယ်။အာရုန်ရဲ့အနာဂတ်မြင်စွမ်းကြီးကိုအသုံးချပြီးတစ်ဖက်ရန်သူရဲ့ပြင်ဆင်ထားမှုကြိုတင်သိရှိလို့တိုက်ပွဲတိုင်းမပင်မပန်းနဲ့ဘယင်ပါပါတို့ဘက်ကအနိုင်ရခဲ့တယ်။ဒါကြောင့်ဘယင်ပါပါအာရုန်ကိုအလွန်ပဲတန်ဖိုးထားပြီးသူမလိုအပ်တာမှန်သမျှတစ်ချက်မငြင်းမညူပဲဖြည့်ဆည်းပေးတယ်။မကူစစ်တီရော်တွေကြားမှလည်းအာရုန်ကစစ်တီတွေစိတ်အားတက်ကြွပွေအင်အားတစ်ခုဖြစ်နေတော့တယ်။အာရုန်ရှိနေသည်မကူစစ်သားတွေနိုင်မှသိလို့တွန်းဆုပ်သူရဲ့ဘောကြောင်ချင်းမရှိတိုက်ပွဲတိုင်းအောင်နိုင်ပြီးအောင်ပွဲခံတဲ့အခမ်းအနားတွေပဲဆက်နေတော့တယ်။အာရိုနီယာသူမရဲ့ရံရီတော်နဲ့အတူစစ်နိုင်လို့အောင်ပွဲခံနေတဲ့အခမ်းအနားပွဲတစ်ခုကိုတက်ရောက်ပြီးပြန်ခဲ့တယ်။အာရိုနီယာအခုတော့အသက်12နှစ်အရွယ်ကိုရောက်ခဲ့ပြီ။သူကနွားနို့တင့်လို့ဖြူခွေးတဲ့အသားရှင်နဲ့ပန်းသွေးရောင်ပအိုလေးရှိတယ်။နီးရဲနုထွေးနေတဲ့နှကန်းထွေးထွေးလေးတစ်စုံပြင်ကွန်ရှုံးနေတဲ့မျက်တောင်တွေနဲ့မျက်ဝန်းရွှေးတစ်စုံလေးရှိတယ်။သူမရဲ့အနှားတွေကပွင့်မှုအာယူနေတဲ့ပန်းဘူးလေးလိုမျိုးပဲအာရုန်ကမကုန်းနန်းတော်ကိုရောက်တာနှစ်နှစ်ခန့်ရှိပြီမေသူမရဲ့တပင်နိုင်နန်းဆောင်ကလွဲပြီး
Magu nano na tuala buje mesiu. Situa kena, amwe kena kena rima. Arunia namye miyose takani twabi, lulon piabio, sitiru no seyai. Tumaye nidoi nabima, beyao jata ma kekwe mesiu. Tuma nabia sang aloa, mimipuri jiwe. Tabime kuya baidwe. Arunia magu nano na shouti genese. Jacana Polai, as you name a Jalalu, Susan Jinse Pilai, Tata, Nami Miosiani, Tabena now, Pia Lama, Mimi Naga, Chuyanu, Tabayabi, Quay Trebio, Diaute Shalto, Jami, Shizoa Twani, Aruni Chilani, Tongane Shabi, Naga, Chuyanisu, Piale Tibio. Hey, Duri, Durubona Gazaya, eh, the Kimali, Tima Magazavani, Gazati, Tabena Nani Yama Gazavano, eh, a good Dima Vegazatina, Arun Bome. Alun lay shut down. Arunia, Biole Bio, a Chuyani Shiani, Likane, Pietratori. Noga Chuyanuia, Ohi Cotanine, Pilua Laila Tanui, Zaliai. Nubu Nayo to Pite, Aronia, Agon Tomi, Pietrake. Dilai, Porine Gwebi, Alun Canani Nansa de Ku, Shalbari. Ha, Shuyao Dilonine, Dinansa Yat Lalida. Aronia, Shuyao to Pepe Lenine, Nansa Yat Dilonio, Nemo Gini Mi, Emily. Arua, Tangima, Jigan Shida, Madrivi, Bilja Dwami, Dabi, Jigania Jiria, Jibu Pibio, Aron the Kama Mati Dribuli, Retreat Kanago Ti Dritaku, Kansalayai, Aroni Tatala Jimio, Wibala Kanagune, Shaljabu do, Eri Yaljabu Ali, Maitari Mionu, Puinjibi, Aron Drido, and Otto Hanshi. Bali, Mia Dio, Balu Jolali. Eri Dua, Jibu Ganema, Ye Saint Tonibi. Aroa, Jibu Gane Pilja Dwalu. Aroya cannot coolo, do ye shingwene ujal dwari. Eritua, an old mint tesone, Aron Dini. Aroa tari wila be, taina beo. Eritu ye shingweneani, shong trapu piene. Erika, eritua, Aron majong trenizibu, do ye tamari lane piansuetai. Biro arone erituru, diamiana deo. Tari lello gimo jimi. Shigania eritua, a chatu mohope, bayen sultan babae taroi. Sultan Shafia. Bayan Babaye Taroi, Sultan Shafia. Bayan Sultan Babaye Jayao Sakame. Taroi Pietani Ni. Bayan Baba Lue. Dai Kai Piwari. Situ Yagan Tu. Minta Sultan Shafia. At the Satani Jue Kenya. Kamerone Tu. Sipweri Sinwekea. Gusui. Tato Nasangani Shivi. Sultan Shafia. Ajayao Bi Piete Minta Taba Pietani Ni. Chuya Mama Bang Miazwa. Mimala Bang Miazwani. Your bark a bure. Shavia, me marita, sip wearing it. De you booby, nitai tattoo. A cool bear mammothy, mimi shingwene, pilja lie. A shame be out there, minkily, can I go tea to ya? Do don't we bure, me marine. The same mamma do we. A nodia, isa nyan yoni. Tea to you like danny. Maquaja now. Isa chom winnie, a thai nunuria. So he sound lone. Minda shavia, then he lalone. Eri kalimae a thai you. Tea kind jimmy. Any glimmer at thy you, tea to ya. Two gay samjari, loca season to cool, can't sign the other way. Any glimmer, can I go at thy you, tea to a kind way? Shimbatculo, the long condanry, jailons of me hebe. Chevy, can I go at Namashi? Tweet thari, what was soon after look, can't sire. Eddie ite. Malo bunny, Timo lupiva. Chevy, Lulu says, say signal. Chung Otalu, dancing at that, do yinguinia glimmerly. Shavia, Eri Galil Ngongjimiro, Galitata, she did him Yanani, two tailors or genie. Shavia, Eri Galima, Yanao, Jimima, these a pian will be, go go go, a long shammy dory. Ngapari loniale. A shammy out did a Kalilu. Shavia, a tea will be yanao, Eri Galimalio, Lupi Nite, Eri Galimalia, Tunaka Luto, Tailor don't know him Yanani, two jibi, she can more deputy dory. Eri Galima, Jovio jibi. Mamma Kansa Chani, Jenny Kerori. Supratama, do ye ayonema, polare, ayon de choja, hata jimo lade. Nalu lade, lenaga, a shredam mayaldiu, a swamp yanibi. Narulu saruria, luelu, aruni e cana gune, tea dui bure, payo jamsu, jutu swellan tome. Era, na menu, piacibo, no lade, lenabe, maguri. Supratama, ayabaya jimorao jibi, anima shine. Tabe a gori diaka, suprao, a yeso mire. Babai, aroni ye canagua, malu canago mule. Aroni ye canagua, nga tai tai, say rita. Tama minkaliri, canago no mahu.
သူခန္ဓာကိုအထီတွေ့ရအိဆက်ညံ့ညောလွန်းလို့ထီတွေ့မိတဲ့ဘယ်ယောက်ျားကိုမဆိုပြင်းပြတဲ့ရမတ်စိတ်တွေဖြစ်ပေါ်စေတယ်။အာရိုနီရဲ့စွမ်းရည်တွေကအပြိုရည်နဲ့အတူပါသွားမှာဆိုတော့အာရိုနီကိုပိုင်ဆိုင်တဲ့ယောက်ျားစွမ်းရည်ကိုလိုချင်လားစိတ်ဆန္ဒကိုအလိုလိုက်မလားကိုယ်တိုင်ရွေးချယ်ရတော့မှာပဲ။အခုမင်းသားရှက်ဖီယာအာရိုနီနဲ့ထီတွေ့သွားတော့သူစွမ်းရည်တွေလိုအပ်တော့မှာမဟုတ်ဘူး။အာရိုနီကိုပဲလိုအပ်တော့မယ်။အာရိုနီနဲ့တခါထီတွေ့မိတာနဲ့အဲ့ဒီယောက်ျားတသက်စာယူသူဆွဲလန်းသွားမယ်။မကူနန်းတော်ထဲမှာရှိတဲ့တပင်တိုင်းနန်းဆောင်မှာစံစားနေတဲ့အာရိုနီတယောက်ညာစုံစည်းခဲ့တဲ့ယောက်ျားပြူပြန်လည်မြင်အောင်မိတယ်။အဲ့ဒီသူရဲ့ပုံရိပ်ကအာရိုနီကိုစူးမိုးထားနိုင်တယ်။နှလုံးသားရဲ့ဝဲဘက်နေရာကနေတတိတ်တိတ်ထွက်ပေါ်နေတဲ့ရင်ခုန်တန်ကိုအာရိုနီငယ်သေးလို့အပြည့်မရှာတဘူး။တစ်ချိန်တည်းမှာပဲအာရိုနီလိုစိတ်နဲ့လူနဲ့မကပ်ဖြစ်နေသူဟာမင်းသားဆူတန်ရှက်ဗီယာ။ညာရေကန်ထဲမှာသူ့ရင်ခွင်ထဲကိုပြုတ်ကျလာတဲ့ကလေးမလေးရဲ့အထီးတွေကိုတတတာပြန်တွေ့ရင်တိမ်မူလွင့်မျောနေတယ်။သူ့ကိုအလွန်ဆွဲဆောင်နိုင်လို့နဲ့အထီးတွေ့။ဒါပေမဲ့ကလေးတတာမျက်နာလေးနဲ့တေးသွေးတဲ့ခန္ဓာကိုယ်လေးကြောင့်မင်းသားရှက်ဗီယာမိမိစိတ်ကိုမိမိပြန်ပြီးချွန်းအုပ်ပြီးထိမ့်သိမ့်နေရတယ်။ဒါပေမဲ့ဒီနေ့တနေ့လုံးရှက်ဗီယာနန်းတော်ရီမှာအဲ့ဒီမိမငယ်လေးကိုပဲမျက်လုံးဝေးပြီးရှာနေမိတယ်။ဒီနေ့တနေ့လုံးနန်းတော်ရီကအပြူတော်ရီအထိန်တော်ရီကိုမတိမတအကဲခတ်ပြီးအဲ့ဒီမိန်းကလေးကိုရှာမိတယ်။အဲ့ဒီမိန်းကလေးနဲ့တရန်တူတဲ့အရေးအယံမတွေ့ဘူးအဲ့ဒီချိန်သူ့ရဲ့နန်းဆောင်လေးကိုစစ်တီတူအခါစားဝင်လာတယ်။မင်းသားအရှင်မင်းရအနောက်မတ္တထပြည်နယ်ကိုသိမ့်ဖို့အရေးဆွေးနွေးဖို့ခေါ်ခိုင်းလိုက်ပါတယ်။ကောင်းပြီငါလာခဲ့မယ်။မင်းသားရှက်ဗီယာခမဲတော်မင်းကြီးအဆောင်အမြန်ဆုံးအခါစားဝင်ခဲ့တယ်။ဘယင်ပါပါရဲ့နန်းဆောင်ထဲမှာစစ်တီနာပတိတွေနဲ့ကလကနောက်ကအာရိုနီပါရှိနေတယ်။အာရိုနီကစီရေးဆွေးနွေးပွဲတွေကိုကလကနောက်ကနေတက်ရောက်ပြီးဆွေးနွေးရတယ်။အာရိုနီရဲ့အမြင့်အာယုံပေါ်မူတည်ပြီးဘယင်ကစီရေးပြူဟာတွေရေးဆွဲတယ်။အာရိုနီကယောက်ျားသားစစ်တီတွေရဲ့ဆွေးနွေးပွဲတွေတက်ရောက်ရပြီမြေ။သူမရဲ့မျက်နှာကိုပဝါပါးနဲ့ဖုံးအုပ်ထားရတဲ့အပြင်လူများရဲ့အခမ်းအနားတက်ရောက်ရတိုင်းရန်ရီတွေကကလကောက်အမြင့်လိုက်ကာပေးရတယ်။ဒါကြောင့်အာရိုနီရဲ့အနီးကပ်ရန်ရီတွေကလွဲလို့အာရိုနီကိုမြင်ဘူးသူသိမရှိဘူး။ဘယင်ပါပါကိုယ်တိုင်တော့အာရိုနီရဲ့မျက်နှာကိုမမြင်ဘူး။အာရိုနီကလည်းဘယင်ပါပါနဲ့သူ့ရဲ့နောက်လိုက်တွေကိုလက်တွေမှာမမြင်ဘူး။ဒါပေမဲ့သူမရဲ့အမြင့်အာယုံကနေတဆင့်သူတို့ရဲ့ရုပ်ဆင်းယူပကားတွေကိုအာယုံခံကြည့်နိုင်လို့လက်တွေမှာမမြင်ဘူးဝိမဲ့သူတို့ရဲ့ပုံမှန်သွင်းပြင်ရုပ်ရည်တွေကိုစိတ်အာယုံနဲ့ပုံဖော်လို့ရတယ်။မနေ့ညလိုယောက်ျားတစ်ယောက်နဲ့အပြင်မှာတွေ့ဘူးလားတော့ပထမဆုံးပဲ။ဒီနေ့ဘယင်ပါပါအရေးကြီးတဲ့တိုက်ပွဲတစ်ခုကြောင့်ဆွေးနွေးဖို့ခေါ်ခိုင်းခဲ့တယ်။အဲ့ဒီဆွေးနွေးပွဲကိုအာရိုနီယာထုံးစံအတိုင်းတက်ရောက်ရတယ်။ဒီနေ့ဆွေးနွေးပွဲကိုဘယင်ပါပါရဲ့သားတော်ကြီးဆူတန်ရှက်ဗီယာကိုယ်တိုင်တက်ရောက်မယ်လို့လည်းကြားတယ်။အာရိုနီမကူနန်းတော်ရဲ့ရောက်တဲ့ကဘယင်ပါပါရဲ့သားတော်နဲ့တခါမှမဆုံဘူးအာရိုနီကိုဘယင်ပါပါစတွေ့တော့ကပါလာတဲ့သားတော်ကသားတော်ငယ်စူတန်ဟူမရန်လို့ဆိုတယ်အာရိုနီကဘယင်ပါပါနဲ့သားတော်ငယ်စူတန်မဟူရန်ကိုအပြင်မှာမျက်နှာချင်းဆိုင်မတွေ့ဘူးဝိမေစိတ်အာယုံခံပြီးသူတို့ရုပ်သွင်တွေကိုတီးပြီးဖြစ်တယ်အခုဆင်းရဲပွဲတယောက်မဲ့စူတန်ရှက်ဗီယာတော့တခါမှမဆုံဘူးလို့သူ့ရဲ့ရုပ်သွင်ကိုအာရုံမသိဘူးမင်းသားရှက်ဗီယာနန်းတော်ရဲ့မှာတိတ်မရှိပဲစစ်မြေပြင်မှာပဲအချိန်ကုန်ဆုံးတာများတယ်။ဘယင်ပါပါနဲ့သူ့ရဲ့တန်းငယ်ဟူမရန်တို့ကတစ်ဖွဲ့မင်းသားရဲ့ရှက်ဗီယာတစ်ဖွဲ့နှစ်ဖွဲ့ခွဲပြီးတိုင်းပြည်ငယ်တွေကိုသိမ်းယူကြတယ်။အာရိုနီကဘယင်ပါပါတို့အဖွဲ့နဲ့ပဲဆွေးနွေးရတာများတယ်။မင်းသားရဲ့ရှက်ဗီယာနဲ့တော့တခါမှမဆုံဘူး။အာရိုနုတိုင်းပြည်ကိုဘယင်ပါပါလာတိုက်တော့ကလေရှက်ဗီယာမြောက်ပိုင်းကနောက်ထပ်ပြည်ငယ်တစ်ခုသွားရောက်တိုက်ခိုက်နေတယ်လို့ဆိုတယ်။မင်းသားရှက်ဗီယာဘယင်ပါပါအားထားရတဲ့သားတော်ကြီးဖြစ်တာနဲ့အညီနန်းလျာပြည့်အရာထားချင်းခံရတဲ့မင်းသားဒါကြောင့်အာရုံကအခုဆွေးနွေးပွဲတက်ရောက်မဲ့မင်းသားရဲ့မျက်နှာကိုမျက်နှာချင်းဆိုင်မတွေ့ရပေမဲ့စိတ်အာရုံနဲ့အာရုံခံကြည့်ပြီးရုပ်သွင်ကိုတေချာမှတ်သားဖို့အားခဲထားတယ်။ဘယင်ပါပါရဲ့အရိုက်အရာကိုစက္ကန့်သူအဖြစ်အရာထားချင်းခံရသူဆိုတော့အလွန်အရေးကြီးတဲ့ပုဂ္ဂိုလ်တဦးမို့လား။အာရုံဒီအတွက်ဘယင်ပါပါမရှိတော့ရင်နောက်တက်လာမဲ့သခင်အစ်တစ်ယောက်ဖြစ်နိုင်သူလေ။အာရုံဒီရဲ့နားထဲမှာတချွင်ချွင်အသံတွေစတင်ကြားရတယ်ဆွေနီဝဲခန်းဆောင်တွေကိုလူတယောက်ရောက်နေတယ်ထင်ပါ။အဲ့ဒီသူလွယ်ထားတဲ့တာလမ်းလျှောက်လာတာကြောင့်လှုပ်ခတ်ပြီးအသံထွက်ပေါ်နေခြင်းဖြစ်ရန်တူတယ်။အာရိုနီကအမြင့်အာယုံတာမကအချားအာယုံမှာဖောက်ထွင်းသိမြင်နိုင်သူ။ဒါကြောင့်လေအဲ့ဒီအမြင့်အချားကိုအသုံးချပြီးဘယင်ပါပါစစ်ပွဲတွေကိုအနိုင်တိုက်နိုင်ခြင်းပဲ။မင်းသားရှက်ဗီယာခန်းမဆောင်တွေခြေချတော့ခမဲတော်မင်းကြီးညီတော်နဲ့စစ်သေးနာပတိတွေတွေ့ရတယ်။ခမဲတော်ရဲ့နောက်မှာတော့ရွှေရောင်စားပဝါပါနဲ့ကာယံထားတဲ့အမျိုးသမီးတချို့ကိုလည်းတွေ့ရတယ်။အ
အာရုန်နီဆိုရဲ့မင်းကလေးဖြစ်ရန်တူတယ်အာရုန်နီကိုလူချင်းတစ်ခါမှမတွေ့ဘူးပဲခမဲတော်ရဲ့နှုတ်ပြားကရောစစ်တီရဲမဲ့တွေ့ချားမှာရောသူမရဲ့ဂုံတရင်နဲ့စွမ်းရည်တွေအကြောင်းကမကြားကျင်အောင်မွေးပြန့်နေတယ်သူရဲ့ခန်းဆောင်နဲ့ဝင်လာတာကိုမြင်တဲ့ဖခင်မဲတော်ကဒါတော်ကြီးလာပြီခမဲတော်ကသူ့ကိုပြေးဖက်နှုတ်ဆက်ပြီးသူနှစ်ပေးမှရက်ဖို့ခေါ်ယူတယ်အာရုန်နီတယောက်စံပေါ်ကခန်းစည
ာကိုမြင်လိုက်ရတယ်။ဟင်ဒါဟုနိညာလူပဲ။သူကဘရင်ဘာဘာရဲ့သားတော်ကြီးမင်းသားရှက်ပြရလား။အန်နီယာမနိညာမှစပြီးသူမောက်တစ်ချိန်လုံးလွှမ်းမိုးထားတဲ့ယောက်ျားတယောက်ကိုရှာဖွေတွေ့ရှိခဲ့ပြီးအမိမဖော်တက်တဲ့ခံစားချက်နဲ့အတူရင်ခုန်တန်တွေစုညံ့လာခဲ့တယ်။အဲ့ဒီယောက်ျားအပါဝင်ဘရင်ဘာဘာနဲ့သူ့ရဲ့လူတွေပြောဆိုနေတဲ့စစ်မှန်ရေးရာတွေအကြောင်းအာရုံမရောက်တော့အာရုန်ရဲ့စိတ်တွေစုညံနေတဲ့ရင်ခုန်တန်နဲ့အတူမတိမငိမ်ရောက်ရက်ခတ်နေပြီအဲ့ဒီချိန်ဘရင်ဘာဘာရဲ့ကြေလောင်တဲ့အတန်ကိုကြားမှအာရုန်စိတ်တွေသတိပြန်ဝင်လာတယ်ဟေးငါပြောတာကြားလားအာရုန်အခုတိုက်ပွဲမှာငါတို့ဘယ်ရက်မှာစစ်သည်တွေကိုနေရာချရမလဲဟိုဘက်ကလူတွေရောဘလို့ပြင်ဆင်ထားလဲရှင်အာရုန်ရဲ့တန်မှာဘရင်ဘာဘာရဲ့အမိကိုဖြေဖို့အပြည့်မရှိဘူးသူတို့ဆွေးနွေးပွဲမှာအာယုံမဆိုင်မိတာ哦ခမဲတော်ကျွန်တော်တဖက်ရန်သူဘလို့ပြင်ထားလဲဆိုတာကြိုသိကြရမလို့လို့ထင်တယ်ပြီးတော့မိန်းကလေးတယောက်ရဲ့အမြင်တွေကိုကျွန်တော်မယုံကြည်ဘူးဒီပြဝအတိုင်းလဲကျွန်တော်တို့နိုင်နိုင်ပါတယ်မင်းသားရှက်ဗီယာပြောလိုက်တော့ဘယင်ကသဘောကျစွာရည်ရင်ငါသားမင်းကအရင်ရဲရင်နဲ့ထက်မြက်တယ်ဆိုတာခမဲတော်သိတယ်ဒါပေမဲ့မင်းအာရုံကြီးမသိသေးလို့ပါအင်းပြောတာပြောရတာမင်းနဲ့သူဟာတခါမှမဆုံးဘူးသေးဘူးနော်အဲ့ဒီချိန်တားတော်ငယ်ဟူမရန်ဝင်ပြီးတော့ဟုတ်တယ်ခမဲတော်အာရုန်ကိုတားတော်ကိုခေါ်လာတော့ကနောက်တော့ကဘက်နဲ့စစ်ပွဲမှာလေနောက်တော့ကအာရုန်နဲ့မဆုံရတော့အာရုန်အကြောင်းမသိတာအာရုန်ကသူမသိနိုင်တာဘာမှမရှိဘူးအရန်စွန့်ထက်တယ်ညီတော်ဟူမရန်ကပါအားတက်တယ်ရောဝင်ပြောပေမဲ့မင်းသားရှက်ပီးကအေတီအေးဆန်နဲ့ယုံကြည်ရမတူအဲ့ဒီခါဘရင်ကကဲတားတော်ကြီးမင်းရှင်အောင်ငါအဲ့ဒီမိန်းကလေးအစွမ်းကိုလက်တွေ့ပြမယ်တားတော်ကြီးဟုတ်စားပွားနောက်မှာပွားနီကိုခေါင်းမိချုံမိရက်နေတာအာရုန်ီပဲမင်းတွေ့တဲ့အတိုင်းပဲခန်းစီနောက်မှာဖြစ်တဲ့ပြင်သူ့ရဲ့မျက်နှာဝါပိတ်နေစာအုပ်ထားတယ်။သူ့မင်းကိုမတွေ့ဘူး။ဒါပေမဲ့မင်းရဲ့မျက်နှာတွင်ပြင်ပုံမှန်တရံအားလုံးသူပြောနိုင်တယ်။ဟေးအာရုန်ီငါသားတော်ကြီးရှက်ဗီယာရဲ့မျက်နှာတွင်ပြင်ပုံမှန်တရံကိုမင်းမြင်တဲ့အတိုင်းပြောစမ်းအာရုန်ီတယောက်ဘရင်ဘာဘာရဲ့စကားတန်ကြားနေရတယ်။မင်းသားရှက်ဗီယာရဲ့မျက်နှာတွင်ပြင်ကိုလည်းအာယုန်နဲ့မှမြင်နေရတယ်။ဒီနန်းတော်ကအာရုန်ီနဲ့တွေ့ဘူးသမျှလူတိုင်းရဲ့မျက်နှာတွင်ပြင်ကအာယုန်နဲ့မှပေါ်လာပြီမဲ့အခုပေါ်လာတဲ့မင်းသားရှက်ဗီယာရဲ့မျက်နှာတွင်ပြင်ကိုမြင်တော့အာရုန်ီရဲ့ရှင်ဘက်ကနှိမ်ကြည်မြင့်ကြည်ဖြစ်နေတယ်။ညာကိုဗလာနဲ့မင်းသားရှက်ဗီယာကိုမြင်ရောက်ရင်အသက်ရှူတန်တွေမမှန်ကျင်တော့အဲ့ဒီချိန်သူမရဲ့ခန္ဓာကိုယ်အတွင်းပန်းရနေပူနွေးတဲ့အရေးတချို့စိတ်ထွက်လာတာခံစားမိတယ်။ဘလို့ဖြစ်တာလဲ။အာရုန်ီထိတ်လန့်စွာနဲ့သူမရဲ့ခန္ဓာကိုယ်ငုံကြည့်မိတယ်။သူမရဲ့ဖြူဖွေးနှုတ်ထွက်တဲ့ခြေပမိုးပေါ်နီးရဲစေးထန်းတဲ့သွေးတွေစီးကျလာတယ်။အာရုန်ီထိတ်နဲ့တကြအော်တန်ကြောင့်အနီးမှာရှိတဲ့ရံရီတော်တွေထိတ်ထိတ်ပြပြဖြစ်သွားတယ်။ဘာဖြစ်တာလဲသခင်မလေး။ဟင်။အိုး။ဒါဓမ္မတလာတာပဲ။ဟေးအထဲမှာဘာတွေဖြစ်နေရလဲ။ဘယင်ကအာရုန်ီရဲ့အော်တန်ကြောင့်အထဲကိုစိုးရိမ်တကြီးလှမ်းမိတယ်။အဲဒီခါရံရီတော်တယောက်ကဇာခန်းစီအပြင်ဘက်ကိုခယူယူထွက်လာပြီးမျက်လွှာချပြီးတော့မှန်ပါအရှင်မင်းအာရုံအရွယ်ရောက်တာပါအမျိုးသမီးတဘာဝဓမ္မတာပထမဆုံးအဖြစ်ပြက်မှုသူလန့်သွားတာပါဟေးဘယင်ကခဏတော့ကြောင်သွားပြီမေနောက်မှသဘောပေါက်ပြီးရီမောပြီးတော့ကလေးမလေးတော့အရွယ်ရောက်ပြီလားအေးဒါဆိုနောက်မှဆက်ဆွေးနေခိုင်းတာပေါ့ပြန်အနားယူခိုင်းတော့ဒီလူနဲ့ရံရီတော်တွေအာရုံတွဲခေါ်ပြီးတပင်တိုင်းခန်းဆောင်ပြန်ခဲ့တယ်အဲ့ဒီအဖြစ်ပြက်တွေကိုမျက်မှောင်ကြုံပြီးခက်စိမ့်စိမ့်မျက်လုံးတွေနဲ့ကြည့်နေသူကမင်းသားရှက်ဗီယာရှက်ဗီယာရံရော်တွေတွဲခေါ်သွားတဲ့အာရုန်ီဖြစ်ဟန်တူတဲ့တေးသွေးတဲ့ခန္ဓာကိုယ်နဲ့မင်းကလေးကိုစူးဆိုင်ကြည့်နေတယ်။ညာသူ့ရင်ခွင်နဲ့ပြုတ်ကျတဲ့ကလေးမလေးရလေဒီခန္ဓာကိုယ်အွယ်စားပဲရှိမယ်။၁၂နှစ်အရွယ်ခန့်ကလေးတာတာဒီလိုကလေးတာတာအရွယ်မျိုးကနန်းတော်ထဲမှာတွေ့ဖို့မလွယ်ဘူး။ဘာလို့လဲဆိုတော့အသက်၁၆နှစ်ကျော်အပြိုစင်တွေသာရှမ်းရီတော်အဖြစ်နန်းတော်တွေဝင်ရတာကြောင့်ပဲဒါကြောင့်နန်းတော်တွေမှာ
အသက်ဆယ်နှစ်နှစ်အရွယ်မင်းကလေးရှိနေတာမဖြစ်နိုင်ဘူးခမဲတော်ကလေသူ့ပါဝင်သားတော်ရီချင်းလေးယောက်မွေးထားတာတမီးမင်းကလေးတယောက်မှမပါဘူးခမဲတော်ရဲ့မိဖုရားတွေမောင်မတွေတွေမှလည်းအသက်ဆယ်နှစ်နှစ်အရွယ်ကလေးမှမရှိဘူးဒါဆိုသူအခုတွေ့ရတဲ့တေးတွေခန္ဓာကိုယ်နဲ့အာရုံတွေဆိုရင်မင်းကလေးကသူညာတွေ့ရဲ့ကလေးမလေးလားအဲ့လိုတွေ့ပြီးတော့မင်းသားရှက်ဖီယာရှင်နဲ့ထိတ်ခနဲ့ဝမ်းသ
Niro Humurai Lago, Chakane Passwebi, Niro, Cananio, Nanoro de Doyla Doyal, Niro le tu peco mu venta aya lecane, Minda Shavia, Niro ne de Doye, Aronine Petabi, Dicautibu Piene, Niro a Camerone Gane Dumulo, Aronine Petabi, Tutabu Dimelo Jusai, Niro, Suni Weroa Aronisue Galimali, Erikalima, Treni Tani Adalu, De Gesuanala, Shavia Ailo Snap Junido. The moonie, Minda Humura, Aronine Sonsi Gabonu, Gayashi lo Dasha Piorore, Humurane Shabia, Nanika Quare, Pay to me Gwen Yego, Shabia Humuran Piora will not tell me. Tasso, Aronie Mianau, Mimbure to Timishibo. Hote nono, Nirole Tumianau, the Kala Mimbujinia. Camero Jalo, the Menai Nansang Pamatoyera, Cameroa, the Menai Nansau, Payo Jata Mamatoya lo Tamiatai. Shavia de Mure, Umuraya Sakari Natami, Aronu Mimbujensi de Polai. Tumi and Twilite, Kanago Twin the Raja. Nya tu twigere tai by Shin Kalima, Aroni Pipum Yare. Tu Aronu Twibi, a deep Yuma Pime. Kamero, Tugurele Matoa, the Tumale Matoya Lu Tamiatari, the Benai Nansani, Tubalu Winamali. Shavia gong tu Bunia Sinsa Bia now, Lakaneso a Twitaku Polai. Ha, Hobi. Shavia Taya Tabi, Camero Nansau, Chachin Pi. Bien Baba, Tunasau Nema, Mamaria, Piusumu, can you be a nice uni? Eight Tunasau Nil, when I taro you drido. Taro Shavia, Malasabu, a drinority, bala lole hit. Minda Shavia, drido. Bienna, Mamari, a shoo twatwari. Minda Camero, a good time in Meditani, sipway down Piojanova. Camero Piodalo, Aronisore Minkalia. The pay yan do yet low shamu, jo timesui. Sipwema, you are jo, geno nenge, piensin tene. Eri aronia, the cabe, shandu yet low shamu, mandam yao, jo tinainala. Ha, nataro qua, situi joa jaga, sitayamesui, canali on manani mala. Maloani taro ye, deepwele, camero ruwe naimava, camero rupema, aroni shili, a coup aronia, jamai temekau tene, and as you was ill. Now, my Camero, ACC meeti bow me. Mogu Camero, Taro dini baby, sip wave you are sweating. Eri Aroni sweat Kalima, Nimakawi me, Sakaro Pione Maba. Tu Nimakam Pinio, Taro tu Saudi, Lugurin Tommy Lame. Nata, Simaji asui, Nim Ainai, Yam Ainai, O. Gelly, Tasule, Tommyba. Melava Camero. Cheviatia Camero, ye commute yalu, Manta aya truckery. Shavia Chinanria, the Benai Nansang Udine, Bien Babaro, Simi Biene, Simaji Arima, Bimita Bui, Biomure, Taro ye Jobion Gibi, Aya Jinaniore, Taro ya Mimita Bubi Almine, Sibian Taba Pinamilu, Bien Baba Jusani Miore. The Benai Nansani, Tilan Jene Winari, Minta Shavia, Daya Lumishu, Minta Shavia, Nalia Minta Pibi, Jantan Kata, Jesset Janto Delu Nemeji. Simibima, a laundry, three neve, chase zero mutre. Bien papae, aguiazone, shuntiazo, a chisong taro in lupiore. The Benai Nansau Trinity, Shetens or Winlare, Minta Shavia, Sakansi Gayantare, Esau Shima, Shetore. Nga, a shin minti e taro di, Shaviave, Mapi Piatire, Matatane, she swinibu lagera. Genune, minatensa, la driva, aroni. Eriche, Jamiro tua. Sakansiria Trabi Minta, who Minta Sunuitine Jangyao, Diniabe Biopia Leba Aroni Tayani, Bianpi Balime Mintane la Drivo Aroni Kuchema, Simapi Dinuba Biro Aroni Nau, Payo Jama Makayalu, Mintia, Main Totavari Shavia, Tu, Chow Chow Lalane, La Shoutine, Jamiro, Samata Wamata Beautybe Oh, me and Nga Jam Matili Yodala. Nga, Minta Shavia, Minji, a yaya, secondu.
အခုလဲမင်းကြီးအမိတ်နဲ့မန္တထစစ်ပွဲအကြောင်းဆွေးနွေးဖို့ဒီကိုလာရတာငါအာရုံနေနဲ့ပြောမှဖြစ်မယ်မင်းဖဲစမ်းအထဲမှာရန်ရီရော်တွေရှိသေးရင်လည်းထွက်လာခဲ့ငါအာရုံနေနဲ့ဆွေးနွေးစရာရှိတယ်တင်းမှခက်တန်တဲ့အတန်နဲ့ရှေ့ပြားဟိတ်အောင်လိုက်တော့ရန်ရီရော်တွေလန့်ပြီးအိတ်ဆောင်တွေကထွက်သွားတယ်စာခန်းစည်းနောက်ကထပ်မံရန်ရီရော်နှစ်ယောက်ရုပ်ကျိုးပြီးမျက်လွှာချပြီးထွက်လာပြီးတော့အိတ်ဆောင်အပြင်ထွက်သွားကြတယ်အိတ်ဆောင်ထဲမှာဘသူမှမရှိတော့မှမင်းသားရှေ့ပြားစာခန်းစည်းနောက်ကိုဝင်ခဲ့တယ်ဖေးကလေးပါတလုံးပေါ်မှာထထိုင်မှုအာယူနေသူကရှေ့ပြားအလွန်တွေ့ကျင်နေတဲ့ညာသူ့ရင်ခွင်နဲ့ပြုတ်ကျလာတဲ့ကလေးမသူ့ထင်တာမှန်ပြီပေါ့အာရုန်နီဆိုတာသူ့ရှာနေတဲ့ကလေးမပဲအာရုန်နီဆိုတဲ့ကလေးမကိုသူ့တတိလက်လွတ်ငေးမောမိတယ်ကော်ရှွန်းနေတဲ့မျက်တောင်မျက်လုံးရွှဲတွေနဲ့ဖြောင့်ဆင်းနေတဲ့နှာတန်လေးနှီးထွေးတဲ့နှင်းစီကူနှကန်းလေးတွေကမိမလာလေးတယောက်ဖြစ်ကြောင်းညွှန်းဆိုနေတယ်ဒါပေမဲ့အားလုံးခြုံကြည့်တော့ကလေးမျက်နှာတွင်ပြင်မပြောက်သေးဘူးဒါပေမဲ့သူမရဲ့အထီးတွေကဘာလို့ယူလာအောင်တတ်မှတ်ချင်းစရာကောင်းနေပါလေအဲ့ဒီအထီးတွေကိုသတိရပြီးတော့သတိလက်လွတ်သူမအနာတိုးကပ်မိပြန်တယ်သူမရဲ့တလွန်ထက်မှာတင်ပလဲဝင်ထိုင်ရင်သတိလက်လွတ်နဲ့သူမရဲ့လက်ဖွားနုနုကိုဖမ်းဆုပ်ကင်လိုက်တယ်အလွန်တိမ်မှုမေမောွယ်အထီးတွေပါလားရှက်ဗီယာတယောက်သတိလက်လွတ်နဲ့သူမကိုရင်ခွင်နဲ့ဆွဲသွင်းပြီးရယ်မလုပ်ပါနဲ့ကလီမအတင်းငင်းဆန်ပြီးပြန်ပြီးရုံးပေမဲ့အင်းအားမမြလို့မတက်နိုင်ရှာရှေဗီယာရဲ့စိတ်အစဉ်ဟာလေထဲမှာလွင့်မျောနေတယ်လို့ပဲဒီလိုအထီးတွေ့ထူးခဲ့တဲ့မိန်းကလေးမျိုးမကြုံဘူးနောက်ဆုံးရှေဗီယာရဲ့စိတ်ဆောင်ကပောက်ကွဲလွင့်မျောပြီးအာရိုနီကိုနမ်းရှုံဖို့တိုးကပ်လာတယ်မလုပ်ပါနဲ့အာရိုနီအစွမ်းကုန်ရုံးကန်ပြီးအော်ဟင့်ငိုကြွေးတော့တယ်အာရိုနီရဲ့နုနေတဲ့လက်တွေဟာရှေဗီယာရဲ့ရှင်ဘက်ကိုအားကုန်သုံးပြီးတွန်းဖယ်တယ်အာရုံရဲ့ပားပြင်မှာလည်းညရေစာတွေကျဆင်းလာတယ်။ထိတ်လန့်ကြောက်ရွံ့မှုကြောင့်အာရုံဒီတဆက်ဆက်တွန်းရင်နေတယ်။ဟာငါဘာလို့ရှောက်လို့နေရလဲ။ तू ကကလေးပဲရှိသေးတာ။ဟာကွာ။ရှေဗီယာတယောက်အတီတရားကြီးဖြက်ကနေပြန်ဝင်လာပြီးရင်ခွင်ထဲက तू မကိုတွန်းဖယ်လိုက်တယ်။ရမမီးတောက်နေတဲ့မိမိခန္ဓာကိုယ်ရက်တန့်သွားစေဖို့ခါမှချိတ်ဆွဲထားတဲ့ငွေရောင်တစ်မြောင်ငယ်ကိုစက်ကနေထုတ်ယူပြီးမိမိလက်မောင်းတစ်ဖက်ကိုဓာတ်နဲ့မှုန်းလိုက်တယ်။နီးရဲ့သွေးတွေကဓာတ်တန်ရာကြောင့်စိတ်ထွက်လာတယ်။နာကျင်မှုကခန္ဓာကိုယ်မှာရှိတဲ့ရမတ်စိမ်းရိုင်းအချို့အဟံတာဖြစ်သွားစေတယ်။အာရုန်နီကတော့အငုံမျက်နှာနဲ့ကြောက်ရွံ့ထိတ်လန့်ပြီးကြည့်နေတယ်။ရှေဖီယာအာရုန်စူးစူးဆိုက်ဆိုက်ကြည့်ပြီးဒီမှာမင်းကလေးငါမင်းကိုရအောင်ယူမယ်။ဒါပေမဲ့အခုတော့မဟုတ်သေးဘူး။မင်းအရွယ်ရောက်လာမှာ။မင်းကငါ့အတွက်ပဲဖြစ်ရမယ်အာရုန်နီ။အဲဒီနောက်ရှေဖီယာခြေလန်းကျင်းနဲ့အာရုန်နီရဲ့အိတ်ဆောင်တွေကထွက်သွားတော့တယ်။အိနာစိတ်ဖြည့်ပြဖို့သူ့ရဲ့လက်ဆွဲတော်မျိုးကိုကစုံဆိုင်စီပြီးမကူနန်းတော်နဲ့ဝေးရအောင်တကူတည်းထွက်ခဲ့တယ်။ဥတီယံမရှိပဲတကူတည်းအတန်ကြာရှောက်သွားနေမိပြီးနောက်မှာပင်ကူညံရည်ညံသွေးထက်မြက်သူမင်းသားရှက်ဗီယာအာရိုနီနဲ့ပတ်သက်ပြီးလက်တွေ့ကြရတဲ့အတွေ့အကြုံစဉ်းစားမိတယ်။အာရိုနီကိုရှာတီးပြီးနေမှရှိတဲ့ဟိန်နုအဂိုရီထံကနေသူ့ရဲ့ခမဲတော်ကခေါ်လာတာ။ဟိန်နုအဂိုရီရဲ့အနေနဲ့သူတို့လိုအစ္စလာမ်မင်းမျိုးနွယ်တွေကိုအလွန်မုန်းတီးမှကျိန်းသေးပဲ။ဒါပေမဲ့အာရိုနီလိုထူးခြားတဲ့အနာကက်မြင်တဲ့စွမ်းရည်ရှိတဲ့မိန်းကလေးတူမိမိတို့မျိုးနွယ်စုအတွက်အသုံးမချဘဲနဲ့ရန်သူဘရင်ကိုဆက်သလိုက်တာရိုးရှင်တဲ့ကိစ္စတခုမဟုတ်ဘူးလို့ရှေဗီယာယူဆမိတယ်။ဒါကြောင့်အာရိုနီနဲ့ပတ်သက်ပြီးပုံမူသိနိုင်ဖို့ရှာတီနယ်မှာရှိတဲ့သူမကိုပြိုးထောင်ခဲ့သူစူပရာတမာတန်သွားစုံစမ်းကြည့်ဖို့ရှေဗီယာဆုံးဖြတ်လိုက်တော့တယ်။မင်းသားရှေဗီယာစိတ်ဆုံးဖြတ်ပြီးရနဲ့ရှာတီပြည်နယ်ဘက်ကိုစီတော်မြုံကစုံဆိုင်စီပြီးထွက်ခဲ့တယ်။ရှာတီနယ်ကိုရောက်တော့အာရိုနီကိုပြုတ်ထောင်ပေးတဲ့အဂိုရီရှိရာကိုစုံစမ်းပြီးရောက်သွားတယ်။အဂိုရီတွေကရှာတီနယ်ရဲ့အနောက်ဘက်မယ်ကာတောအုပ်ထဲမှာနေထိုင်တယ်။မယ်ကာတောအုပ်အနီးရောက်နေတဲ့မင်းသားရှေဗီယာအဂိုရီတွေနေထိုင်တဲ့နေအိမ်တွေကိုအဝေးကမတိမတာအကဲခတ်တယ်။မင်းသားတပါအဖြစ်ထက်တာမန်လူတယောက်လိုရုပ်ဖြတ်သွားရောက်စုံစမ်းမှုတွေးမိတယ်။အဲဒီနောက်သူ့ရဲ့စီတော်မြုံတောဆက်မှာထားခဲ့ပြီးသားမအရက်သားတယောက်လိုရုပ်ဖြတ်ပြီးတော့တောအုပ်ထဲဝင်ခဲ့တယ်။မင်းသားရှေဗီယာအဂိုရီကိုပူဇော်ဖို့လာသူတွေလိုရုပ်ဖြတ်လာလို့ဘသူမှသတိမထားမိဘူး။အဂိုရီလည်းမင်းသားရှေဗီယာကိုပူဇော်ဖို့လာရောက်တဲ့အရက်သားထင်ပြီးကောင်းကြီးဆုတောင်းနေပေးကြတယ်။မင်းသားရှေဗီယာအခြားသောပူဇော်သူတွေလိုအဂိုရီအတွက်စားတောက်ဖွယ်အချို့ယူဆောင်ခဲ့တယ်။အဂိုရီတယောက်ကစားတောက်ဖွယ်တွေထားတဲ့ရွက်တဲတစ်ခုမှစားတောက်ဖွယ်တွေသွားထားဖို့ညွှန်ပြလို့အဲ့ဒီရွက်တဲတွေကိုမင်းသားဝင်ခဲ့တယ်။အဲ့ဒီရွက်တဲထဲမှာအဂိုရီမနှစ်ဦးရှိပြီးရီမောပြီးစကားပြောပြီးတော့စားတောက်ခွေရည်နေရာချနေတယ်။အ
အဂူရီမရီပြောတဲ့စကားကိုမင်းသားမတိမတာနားဆွဲမိတယ်။ဟေးမင်းကြားပြီးပြီလား။မင်းညဘာဘာကြီးစူပရာအာယုန်ထဲမှာပေါ်လာတာ။အာရိုနီလေးကဘယင်ဘာဘာရဲ့သားတော်ကြီးကိုတိမ်ပိုင်လိုက်နိုင်ပြီတဲ့။ဟုတ်လား။ဘလို့ဖြစ်တာလဲ။အာရိုကခုမှကလေးရွယ်ပဲရှိအောင်ပါလေ။အာရိုရဲ့ခန္ဓာကိုမင်းသားမတော်တဆထိမိသွားတယ်ထင်တယ်။ဟေးဒါဆိုအဲ့ဒီမင်းသားယူပြီပေါ့အေးလေဒါဆိုအာရုံလေးကငငယ်ရွယ်ရွယ်နဲ့အမလေးစံမတွေးရတော့ဒါပေမဲ့အာရုံအပြုတ်ရေမပြတ်သေးဘူးဟုတ်လားဘဘာကြီးစူပရာစီမှာရှိတဲ့အာရုံရဲ့စွန့်ရီသွေးကြပန်ညှို့မသွားသေးတော့အပြုတ်ရေမပြတ်သေးတာပဲလေသွေးကြပန်ညှို့မသွားသေးဘူးဟုတ်တယ်ညှို့မသွားတဲ့ပြင်မနေ့ကသွေးကြပန်စပွင့်လိုက်အဲ့ဒါအာရုံအရွယ်ရောက်ပြီဆိုတဲ့သဘောအာရုံယောက်ျားတရားရောက်နဲ့အတူနေတာနဲ့သွေးကြပန်ညှို့သွားမယ်သူ့ရဲ့အနာဂတ်မြင်စွန်းရည်တွေလည်းပျောက်ဆုံးသွားမှာဘဘာကြီးကသွေးကြပန်ကိုကြည့်ပြီးအာရုံဖြစ်သည်များအကုန်သိနိုင်တယ်အာရုံရဲ့ခန္ဓာကိုအဲ့ဒီမင်းသားလိုပဲမကူနန်းတော်ရဲ့ယောက်ျားတွေထိတွေ့မြင်အာရုံစွန့်လန်းတဲ့စိတ်တွေနဲ့ယူသွားမယ်ထင်တယ်ဟုတ်တယ်ဘယင်ဘဘာရောသူ့ရဲ့သားတွေရောမကူနန်းတော်တစ်ခုလုံးကယောက်ျားတွေအာရုံထိတွေ့မြင်အာရုံစွန့်လန်းတဲ့စိတ်နဲ့သူတို့တွေဓာတ်တွေပြစ်ချပြီးအာရုံနားမှာအာရုံနားမှာခွေးလေးလိုအမိတနက်နက်ဖြစ်နေမှမြင်ရောင်သေးအဲ့လိုဖြစ်လာခဲ့ငါတို့တမီးတွေအားလုံးစစ်မတိုက်ပဲမကူနန်းတော်သိမ့်ပိုက်နိုင်ပြီပေါ့ဒါနဲ့သူ့ခန္ဓာကိုယ်ကအဲ့လိုဖြစ်နေတာကိုအာရုံသိလားဟေးအဲ့ဒီကလေးမှဘာနားလဲမလဲ तू ကသူ့ကိုယ် तू ဘာဖြစ်လို့ဖြစ်မှန်းတော့မသိဘူးအာရုံအခုလိုဖြစ်လာကွာလေဘဘာကြီးစူပရာ10နှစ်လောက်အချိန်ယူစီမံထားရတာမို့လား तू စားမယ့်အစားအစာတွေထဲမှာဘဘာကြီးက10နှစ်လုံးလုံးသူပေါ်ဆက်ထားတဲ့ဆေးတွေထိတ်ကျွေးခဲ့တာလေမင်းသားရှက်ဖီယာအဂူရီမာနှစ်ဦးရဲ့စကားကိုခိုးနားထောင်ပြီးခြောက်ချားမိသွားတယ်ဒါကအလွန်တိတ်မွေးတဲ့စစ်မှတ်ဖြူဟာအသေးစမ်းတစ်ခုပါလားဒါကြောင့်သူတင်ကမကင်းဖြစ်နေခဲ့တာဒီရွယ်ကလေးတယောက်ရဲ့ခန္ဓာကိုယ်ကဒီလိုထူးခဲ့တဲ့အထီးအတွေ့ရှိနေစရာအကြောင်းမရှိဘူးဒီအဂူရီမာနှစ်ဦးပြောသလိုပဲခမဲတော်ညီတော်ရီအပါအဝင်မကူစစ်တီတွေသားအာရုန်ရဲ့ခန္ဓာကိုယ်နဲ့သူ့လိုထိမိသွားရင်အတွေးစားတွေဆက်ပြီးမတွေးကျင်တော့ပဲရှက်ဖီယာအသက်ရှူကျက်လာတယ်။အာရုန်ရဲ့မျက်နှာကိုမြင်အောင်ပြီးတော့သူမကိုတနာသွားတယ်။သွေးသားနဲ့ဖွဲ့စည်းထားတဲ့လူသားတူကိုတလောက်ရက်ဆက်စွာအတုံးချစီမံခဲ့တဲ့စူပရာဒမဆိုတဲ့အဂူရီစာတူကိုရှက်ဖီယာအလွန်ရုန်းရှားမုန်းတီးသွားတယ်။မင်းသားရှက်ဖီယာခိုင်မာတဲ့ဆုံးဖြတ်ချက်ကိုချပြီးခါးချမှာညှို့ဝက်စွာယူဆောင်လာတဲ့လက်သုံးတော်စောင့်တားကိုစမ်းတက်လိုက်တယ်။အဲ့ဒီနောက်စူပရာဒမရဲ့ရွက်တဲရှိအောင်ခြိလန်းခြင်းနဲ့ဆက်လျှောက်သွားတယ်။စူပရာဒမရဲ့ရွက်တဲကိုရောက်တော့တကူတဲ့ငြိမ်သက်စွာတမြင်ခွေပြီးတရားထိုင်နေတဲ့စူပရာဒမကိုတွေ့ရတယ်။စူပရာရဲ့မျက်လုံးတွေဖြက်ခနဲပွင့်လာပြီး"အော်မင်းရောက်လာပြီ"ဟုတ်တယ်။"ကျုပ်ပဲခမရအကုန်သိနေရလား"စူပရာရဲ့မျက်နှာမှာမေပြုံးတစ်ချက်လင်းလက်သွားတယ်။မင်းကကို့ဆန္ဒကိုအတော်ထိန်ချုပ်နိုင်တဲ့ယောက်ျားပဲ။ခမရလူမဆန်အောင်ရက်စက်တဲ့လောက်ရကိုကျူးလွန်ခဲ့တာပဲခမရလှုပ်ထားတဲ့ကိစ္စအရွှေမရောက်သေးတဲ့မင်းကလေးတယောက်အတွက်ဘလောက်အနေရကြည့်နေသိလားပါလေမင်းတို့မကူတွေရှုံနေမှောက်ကြောက်နေပြီလားမင်းတို့မကူယောက်ျားတွေကိုငါတို့ကစစ်တိုက်စရာမလိုဘူးအာရုန်ရဲ့လက်တွေနဲ့တစ်ချက်ထိလိုက်ရုံနဲ့မင်းတို့အကုန်လုံးငါတို့အစီကံဖြစ်မယ်မင်းသားရှေဗီယာစူပရာဒမကိုယုံရှာဆက်ဆုပ်စွာကြည့်ပြီးခမရအာရုန်အတွက်ရောထဲစင်းစားဘူးလားအဲ့ဒီမင်းကလေးငယ်ကခမည်းရဲ့အတ္တအတွက်ယောက်ျားတကာရဲ့မင်းသားရှက်ဖီယာစကားကိုရှေ့ဆက်မပြောနိုင်ပေတိုးတိတ်သွားတယ်။စူပရာဒမားမင်းသားကိုကြည့်ပြီးရီမောနေတော့တယ်။မင်းကမင်းအဖေနဲ့မတူတမူထူးကြတယ်။အာရုန်ကငါရဲ့လူသားလက်နက်ပဲ။သူ့ဘဝပေးတဲ့ကန့်ကျင်မကို तू လက်ခံရမယ်။ငါတို့မျိုးနွယ်စုအတွက်ယောက်ျားသားတွေရဲ့ရမျက်ကို तू ခံယူပြီးမျိုးနွယ်စုရဲ့အောင်နိုင်ရေးကိုစောင့်ရွက်ရမယ်။ဒါအာရုန်ရဲ့ဘဝပေးကန့်ကျင်မှာပဲတော်စားခမည်းဖြစ်ကျင်တယ်လို့အကုန်ဖြစ်လာမယ်ထင်လားခမည်းထင်နေတယ်လို့လုံးဝဖြစ်လာမှာမဟုတ်ဘူးအဲ့ဒီလိုမဖြစ်အောင်ကျုပ်လုံးဝတားဆီးမှာဒါရီယိုမင်းကဘလို့တားနိုင်မှာလဲအခုတော့မင်းအဲ့ဒီမိန်ကလေးငယ်ပေါ်တမတ်ဆွဲလန်းနေပြီမို့လားသူမအပေါ်မှာဆွဲလန်းနေတဲ့စိတ်ကိုထိမ့်ချုပ်ဖို့ဒီလိုမင်းပြေးထွက်ခဲ့တာလေပြီးတော့မင်းငါ့ကိုအခုပြောနေတဲ့စကားတွေမှာအာရုန်ဒီပေါ်မှာရှိတဲ့မင်းရဲ့အချစ်စိတ်တွေကိုမြင်နေရတယ်။မင်းသားကသူ့ကိုလှောင်ပြောင်ရှင်မောနေတဲ့စူပရာဒမာကိုကြည့်ပြီးလက်သုံးတော်ဓာတ်ကိုဆွဲထုတ်တယ်။အဲဒီနောက်လင်းမြန်ဖြန့်လက်စွာနဲ့စူပရာဒမာနာရောက်ပြီးလက်သုံးတော်ဓာတ်နဲ့ပိုင်းချလိုက်တယ်။
สุปราตมาตู่แอนโอเรียวันเนจีบีเม่ไม่เงาตัดเดงาตัดเดจวะไม่หูงาเจงสูเรไม่พิจเนสิสันนารีแต่เรามาไม่พี่ว่าภาษีเนสุปราตมาตีแอนมุมุมาตู่ตัดเดเมนดาวนาจีมงตีสอจีบีเจงสาใจตัวเรสุปราตมาตีส่งปีนเอาเสบียอารุณีส่วนใหญ่ตัวเจ้าบ้านของชาวพื้นบีชูสังตัวเรสิมีเพียงมาสิทธิเดียวเดียวเทตเคเรเสบียสุปราตมาเอช่วยยังกุริอาลูเดียวเทตเคเรขณะเจ้ามาเวยิ่งเจ้าหนีเมลกาโตกะเงยปวดตัวสูญญาบีตัวเช่นเช่นเช่นนี้เลยตีเยบลูปุกันนี้ตัวมินตาเสบียกุริอาลูไม่แม่เมียกงเข้าตเคเรตัวกุริทบีลุ่มยาวตัวเรအများစုကမင်းသားရဲ့ဓာတ်ချက်အောက်မှာအသက်ပြောက်သွားတယ်။မင်းသားစိတ်ကြိုက်တက်ပြက်ပြီးရနေစီးတော်မြင်ပေါ်တက်ပြီးနန်းတော်ကိုပြန်ခဲ့တယ်။အဲ့ဒီဖြစ်ရက်တွေဖြစ်ပြီးမကြာခင်ရက်ပိုင်းအာရုန်ရဲ့နေထိုင်မှုကလုံးဝပြောင်းလဲသွားတယ်။မင်းသားရှက်ပြီးဟာအာရုန်ရဲ့ရန်သူကြောင့်ထိုးပေါက်မြေတွေ့နိုင်တဲ့စွမ်းရည်အနာကက်ကြုံမြင်နိုင်တဲ့စွမ်းရည်တွေကအလွန်ကောင်းမွန်တဲ့စွမ်းရည်တွေဒါကြောင့်စွမ်းရည်တွေကိုထိမ့်သိမ့်မှုလိုအပ်တယ်လို့ဘရင်ဘာဘာကိုရှောက်တင်တယ်။အာရုန်ရဲ့စွမ်းရည်တွေကယောက်ျားရည်နဲ့နှီးဆန့်ရင်လျှော်နေတတ်တယ်လို့သူမကိုပြောထောင်ပေးတဲ့စာတူးရဆိုထားလို့အခုလိုနန်းဆောင်နဲ့ထားတာကိုမသိတော့ဘူးလို့ရှက်ပီးယားသူ့ရဲ့ခမဲတော်ကိုရှောက်တင်တယ်။ဘယင်းကဒါဆိုဘလို့လုံးတင်လဲလို့မေးတော့အာရိုနီအနာဘေပူရီတာယောက်ျားမှမကန့်နိုင်ဘူးရှက်ပီးယားအကအွယ်အစီအမံတစ်ခုပြုတ်လုပ်ခဲ့တယ်။ခန်းဆောင်တစ်ခုစာလောက်ကြီးမားတဲ့ရွှေသားတိတမဏိလောင်ကျန်းတစ်ခုကိုပြုတ်လုပ်တယ်။အဲဒီလောင်ကျန်းကိုတမဏိချောင်းတွေနဲ့ဒတိုင်းသုံးဆင့်ကရန်ထားတယ်။အဲဒီလောင်ကျန်းထဲမှာပြာတလုံးရေချိုးဆောင်အညေကြီးစွန့်ဆောင်တွေအကုန်ထည့်သွင်းထားတယ်။နန်းဆောင်တစ်ခုစားခန့်ကြီးမားတဲ့လောင်ကျိုင်းအဲ့ဒီလောင်ကျိုင်းထဲမှာအာရိုနီကိုနေစေတယ်။အဲ့ဒီလောင်ကျိုင်းထဲကိုဘရင်အပါဝင်ဘသူမှဝင်ခွင့်မရှိဘူး။စားတောက်ခွဲရတွေကိုလည်းလောင်ကျိုင်းအပြင်ကနေလှမ်းပို့ပေးရတယ်။ရှီနေရတဲ့ရွှေတုတ်တန်ထိတ်မှာရွှေလင်မန်းငွေလင်မန်းတွေတက်ပြီးလောင်ကျိုင်းရဲ့ဒုတိယတိုင်းအထိအပြင်ကလှမ်းပို့ရတယ်။အထက်ကအာရိုနီကရွှေတုတ်တန်နဲ့စားတောက်ခွဲရတွေလှမ်းယူရတယ်။မင်းသားရှက်ပီးကအာရိုနီလောင်ကျိုင်းထဲဝင်တာနဲ့အပြင်ကတော့ပြီးတော့မိမိတယောက်တည်းယူဆောင်ထားတယ်။ဒီလိုနဲ့အာရိုနီရဲ့ဘဝရွှေရောင်လောင်ကျိုင်းထဲကငှက်ငယ်လေးဖြစ်ခဲ့တော့တယ်။အာရိုနီကသူ့မကိုငှက်တကောင်လိုအကျဉ်းချထားတဲ့မင်းသားကိုမျက်လုံးစိမ့်တွေနဲ့နာကြီးမုန်တီးစွာကြည့်ခဲ့တယ်။မင်းသားလောင်ကျိုင်းအပြင်ကနေအာရိုနီကိုအကြည့်မြင်ဝန်းနေနဲ့ကြည့်နေခဲ့တယ်။ဒါမင်းအတွက်ငါလုပ်ပေးရမင်းကလေး။မင်းရဲ့ခန္ဓာကိုယ်အထီးအတွင်းနဲ့ပတ်သက်လို့မင်းအရွယ်မရောက်သေးခင်မှာငါမဟုတ်ပဲတခြားယောက်ျားတယောက်ယောက်နဲ့တွေ့ခဲ့ရင်မင်းကိုငါလိုဘယ်သူမှစောင့်ထိုင်းနိုင်မှာမဟုတ်ဘူးငါနေရာမှာငါခမဲတော်ဖြစ်ဖြစ်ငါညီတော်ရင်းဖြစ်ဖြစ်ဖြစ်နေခဲ့မယ်ဆိုရင်မင်းရဲ့ဘဝတော့ရှက်ပီးယားဆက်မတွေးကျင်တော့သူတို့မိသားစုဝင်အချင်းချင်းတယောက်အကြိုက်တယောက်တိပိသားမှုသူ့ရဲ့ခမဲတော်ရောညီတော်ရင်းအားလုံးကမိမနဲ့ပတ်သက်တွေ့မဆောင်ရကြီးသူတယောက်သာမိမထက်တေးရီကိုပိုတက်မှတ်သူအခုတော့တေးရီထက်အာရိုနီဆိုတဲ့မိန်းကလေးကိုပူဆွဲမှတ်ခြင်းနေမိသူရဲ့ခမဲတော်လောက်သူကလေယောက်ျားတွေနဲ့နှီးစင်အာရိုနီရဲ့စွမ်းရည်တွေရော့သွားမှဆိုလို့အာရိုနီကိုလှဲ့မကြည့်ရမတော်တဆအာရိုနီနဲ့ထိတွေ့မိစွမ်းရည်ထက်သူမကိုပိုတက်မှတ်သွားလိမ့်မယ်အာရိုနီကလေလူသားမင်းကလေးတူဖြစ်တာမလို့သူနဲ့တွေ့တဲ့ညလိုတပင်းတိုင်းနန်းဆောင်ထဲမှာမနေဘဲခိုးထွက်လဲမိရဲ့အခါသူညီတော်တွေဓမ္မမဟုတ်နန်းတော်တွေကစစ်တီတူဦးနဲ့ထိတွေ့မိသူမအတွက်မတွေ့ရဲစရာသူအဆန့်ဆန့်ရရစဉ်းစားပြီးအာရိုနီအတွက်အခုလိုလှောင်ချိုင်ပြုတ်လုပေးခဲ့တာဒါမင်းအတွက်ပါကလေးရမင်းသားရှက်ပီးယားလှောင်ချိုင်နေရနေပြီးသူ့မုန်တီးရဲ့မျက်ဝန်းနဲ့လှမ်းကြည့်နေတဲ့အာရိုနီကိုကြောက်ခံပြီးထွက်ခဲ့တယ်။ရှက်ပီးယားရှင်ထဲမှာတော့နာကျင်ပောက်ကွဲပြီးအပူမီးတွေတဟုန်ဟုန်တောက်လောင်နေတယ်။အာရိုနီကိုချစ်ကလေးဆွဲလန်းတဲ့စိတ်ကြောင့်ခမဲတော်အဖြစ်ပြက်လုံးစုံဖွင့်မပြောပေးမူသားတုံပြီးစောင့်ရက်ခဲ့တယ်။ခမဲတော်သာအာရိုနီကြောင့်တိသွားရင်အန္တရာယ်များတယ်ဆိုပြီးချက်ချင်းလက်သုံးတော်ထားနဲ့ထပိုင်းလိုက်မှာတေးကြပဲသူကတော့အာရိုနီကိုတနာမိတဲ့ပြင်စွဲလန်းမိသူမလို့သူတက်နိုင်သလောက်လုံကြုံတဲ့အစီမံတစ်ခုကိုရေးဆွဲပြီးချုံနောက်ထားခဲ့တာသူအာရိုနီကိုတက်မပြည့်ရဘူးအသက်12နှစ်သားရှိသေးတဲ့အာရိုနီရဲ့ခန္ဓာကိုယ်ကသူမကိုယ်တိုင်အတွက်ရောယောက်ျားကြီးအတွက်ပါအန္တရာယ်များတယ်ဆိုတာသူမကိုယ်တိုင်တော့သိမှာမဟုတ်ဘူးလူမျိုးနှစ်ခုဘာသာနှစ်ခုရဲ့စစ်ပွဲအတွက်မွေးဖွားဖြစ်တည်လာတဲ့အာရိုနီကိုရှက်ဗီယာအလွန်တနာမိတယ်အာရိုနီရဲ့ဘဝအတွက်ဘလို့စီမံပေးရမလဲဆိုတာသူမစင်စားတတ်သေးပြီမဲ့အခုလောလောဆယ်တော့ဒီလိုပဲနေထိုင်ခိုင်းတာအကောင်းဆုံးဖြစ်မယ်လို့သူထင်မိတယ်ဒီလောင်ချမ်းကိုဖွင့်နေတော့ရလေ
ူလက်ထဲမှာပဲရှိတယ်။ခမဲတော်စစ်မှန်ရေးရာတွေသူမကိုမေးစရာရှိရင်လေလောင်ကျိုင်းအပြင်ကနေမေးရုံပဲ။အဲဒီနောက်အာရိုနီယိုမေးပြဖို့စစ်မြေပြင်မှာသူနေထိုင်ခဲ့တယ်။အာရိုနီယိုဆွဲလန်းမှုကိုကုသဖို့စစ်ပွဲတွေမှာကြမ်းကြမ်းတန်းတန်းတပ်ဖြတ်ခြင်းတွေပြုလုပ်ခဲ့တယ်။သူခန္ဓာကိုယ်မှာရှလာတဲ့ဒဏ်ရာတန်းကျပ်တွေ၊နာကျင်တဲ့ဝေဒနာတွေကအာရိုနီပေါ်ဆွဲလန်းမိတဲ့သူ့ရဲ့ရမက်စိတ်ရိုင်းတွေအချစ်စိတ်ရိုင်းတွေအနည်းငယ်တက်တာစေခဲ့တယ်။ဒီလိုနဲ့လေးနှစ်ခန့်ကြာပြီးတဲ့နောက်မှာတော့အချိန်တွေတော်တော်ကုန်ဆုံးလာခဲ့တယ်။ဒါပေမဲ့ရှက်ဖီယာရဲ့စိတ်ထဲမှာရှိနေတဲ့အာရိုနီပေါ်ဆွဲလန်းတဲ့အချစ်စိတ်ကမပြောက်ပြက်သေးဘူး။အနားယူချိန်တိုင်းသူ့မဟုတ်ပဲမြင်ရောင်တန်းတားမိတယ်။အဲဒီစိတ်ကိုပြေပြောက်ဖို့တိုက်ပွဲတွေကိုတစ်ခုပြီးတစ်ခုတိုက်ခိုက်မိတယ်။တဖြည်းဖြည်းရှက်ဖီယာရဲ့ရုပ်သွင်ကမုတ်စိတ်ကျဉ်ဆွဲတွေထုထက်ပြီးသပင်းရှည်ပြီးလူရိုင်းတစ်ကောင်လိုဖြစ်နေတယ်။မကူနန်းတော်မပြန်ပစ်ခဲ့ဘူး။အောင်ပွဲအလီလီရနေတဲ့သူ့ရဲ့စစ်ပွဲတွေကိုခမဲတော်ကကောင်းယူနေခဲ့တယ်။ညာစဉ်သွေးကြပန်းကိုထုတ်ကြည့်ပြီးအာရိုနီရဲ့အခြေအနေကိုသိခဲ့ရတယ်။သူ့လက်ထက်ကသွေးကြပန်းဖူးငုံနေရာနေတဖြည်းဖြည်းပွင့်လာခဲ့တယ်။အပီးတိုင်မပွင့်လန်းသေးပေမယ့်အခုပန်းပူးလေးမဟုတ်ဘဲအလွန်ကြည့်ကောင်းတဲ့ပန်းပွင့်တပွင့်ဖြစ်လာခဲ့ပြီ။ဒါဆိုသူမအရွယ်ရောက်လာပြီဆိုတဲ့သဘောပေါ့။အေးလေအခုဆိုသူမတော့အသက်16နှစ်လောက်ရှိပြီ။ငယ်ဝယ်သေးတယ်ဆိုပေမယ့်အရှင်ရလိုကလေးလေးမဟုတ်တော့ဘူး။သူမရဲ့မျက်နှာလေးကအခုဆိုရင်ဘလို့များရှိနေမှာပါလေရှက်ဖီယာတယောက်အာရိုနီရဲ့မျက်နှာကိုစိတ်ကူးနဲ့ပုံဖော်ကြည့်နေမိရဲ့ရှက်ဖီယာတယောက်သွေးကြပန်းကိုငုံကြည့်နေတဲ့အချိန်သူ့ရဲ့ယာယီတဲစကန်ကိုစစ်တီတယောက်ဝင်လာတယ်မင်းသားမင်းကြီးကတရင်ပားလိုက်ပါတယ်မင်းသားရဲ့တက်တော်29နှစ်မြောက်မွေးနေ့ကိုကျင်းပပေးမှာမို့လို့နန်းတော်ကိုခဏပြန်ခဲ့ပါတယ်ကောင်းပြီခမဲတော်ကသူ့ကိုမတွေ့တာကြတော့ဒီရက်ပိုင်းမှာအကြောင်းပြချက်အမျိုးမျိုးပေးပြီးနန်းတော်ကိုပြန်ခေါ်တယ်တကယ်က तू ကမကူနန်းတော်ကိုမပြန်ကျင်တာမဟုတ်ဘူးအာရိုနီဆိုတဲ့ကလေးမကိုရှောင်နေခဲ့ခြင်းသာဒီနေ့နှစ်တွင်အာရိုနီကိုမေ့ဖို့ तू နီးနန်းပေါင်းစုံသုံးပြီးစူးစမ်းခဲ့တယ်အခုတော့ခမဲတော်ကိုတွေ့ဖို့ तू ခဏပြန်ဖို့ဆုံးဖြတ်လိုက်တယ်ဒီနေ့မကူနန်းတော်မှာရံရီတော်တွေအပြိုတော်တွေအားလုံးဟူတည်ပြေးပြီးအလုံးရှုံနေတယ်အကြောင်းကဘယင်ပါပါရဲ့သားတော်ကြီးမင်းသားကြီးရှက်ဗီယာပြန်လာမယ်ဆိုတာကြောင့်ပဲမင်းသားကြီးကဘယင်ပါပါအတွက်တိုက်ပွဲအလီလီတိုက်ခိုက်ပြီးအလွန်ကြေပြန့်တဲ့အင်ပါယာကိုတီထောင်ပေးခဲ့တာဘယင်ပါပါအလွန်ယုံကြည်အားထားရတဲ့သားတော်တပါပြီးတော့သူ့ရဲ့အရရာကိုဆက်ခံမဲ့အင်ရှိမင်းသားတပါအခုဘယင်ပါပါသားတော်ကြီးတက်တော်29နှစ်ပြည့်မွေးနေ့ကိုအခမ်းအနားဆုံးအကြီးကျယ်ဆုံးကျင်းပရမယ်လို့အမိန့်တော်ထုတ်ထားတယ်နန်းတော်တွေမှာရှိတဲ့ရန်ရီတော်တွေစစ်တီတော်တွေအားလုံးမင်းသားကြီးရဲ့မွေးနေ့အတွက်အလုံးရှုံနေကြတယ်မကြခင်မကူနန်းတော်တွေကိုမင်းသားရှက်ဗီယာသူ့ရဲ့တက်တွေနဲ့အတူဝင်ရောက်လာတယ်ဘယင်ပါပါနန်းရင်ပြင်ထိထွက်ပြီးသူ့သားတော်ကိုပွေဖက်နှုတ်ဆက်တယ်။ငါသားခမဲတော်မင်းအတွက်အယံကုန်းယူတယ်။သားတော်အောင်မြင်မှုမှန်သမျှခမဲတော်အတွက်ကြည်ပါပဲ။အဲဒီနောက်သားဗာနှစ်ယောက်ရီမောပြီးနန်းတော်ရဲ့ဝင်ခဲ့တယ်။နန်းတော်ရဲ့ခမဲတော်ရဲ့မူးမက်ချိုးကိုနှုတ်ဆက်ပြီးမိမိနန်းဆောင်ကိုအနားယူဖို့ထွက်ခဲ့တယ်။ရီချိုးဆောင်ထဲမှာရီပူစိန်ပြီးတော့အာရိုနီကိုသတိရမိတယ်။အာရိုနီခုချိန်ဆိုရင်ဘလို့လေးဖြစ်နေမလဲ။သူသိကျင်မိတယ်။ဒါကြောင့်ကြက်ကြရေးမစိမ့်မဲကြပြကြရေးချိုးတန့်စင်ပြီးအာရိုနီရဲ့လောင်ကျိုင်းရှိအောင်ထွက်ခဲ့တယ်။အာရိုရဲ့အကြအာယုံလေးကိုတချွင်ချွင်မြည်တမ်းတိုးဝင်လာတယ်။တန်တဲတခုခုရဲ့လှုပ်ခတ်တဲ့မြည်တမ်း။ဘယင်ပါပါလာလာလာမဖြစ်နိုင်ဘူး။ဘယင်ပါပါသူမစီလာရင်ဘာမြည်တမ်းမှမကြားရဘူး။အခုနောက်ပိုင်းဘယင်ကစစ်ပွဲတွေကိုအပေါ်ယံပဲကြည့်ခိုင်းပြီးအတွင်းကြကြအစီမံတွေတိတ်မမေးတော့ဘူး။မင်းသားရှက်ဗီယာစစ်မှန်ရေးရနဲ့ပတ်သက်ပြီးအလွန်ကျွမ်းကျင်နေမှလို့အောင်မြင်မှုအခြေအနေသာများနေရဲ့လို့ဆိုတယ်။မင်းသားကြီးကသူ့မကိုလောင်ကျိုင်းလုပ်ပြီးအကျဉ်းသားတယောက်လိုအကျဉ်းချပြီးနောက်ပိုင်းတခါမှပေါ်မလာတော့ဘူး။မင်းသားရှက်ဖီယာရဲ့အပြုတ်မှုတွေကအာရိုနီအတွက်အလွန်သိရခက်တယ်။သူ့မကိုဒီလောင်ကျိုင်းနဲ့ထည့်ထားတဲ့မင်းသားကိုမုန်းကျင်ပေမဲ့မုန်းလို့မရနိုင်ဘူး။ရေကန်ထဲမှာသူ့မနဲ့တွေ့ဆုံတဲ့နေ့ရက်စပြီးသူ့မရဲ့အိတ်ဆောင်လေးကိုပိုင်စိုးပိုင်နဲ့ဝင်ရောက်ပြီးဆွဲလာရန်လာလှုပ်တဲ့အထိသူ့ရဲ့ပုံရိပ်မှန်သမျှကိုအာရိုနီမှတ်မိနေတယ်။မင်းသားရှက်ဖီယာအဖိုးစူပရာပြီးရင်သူမနဲ့နီးစပ်ခဲ့တဲ့တူတီသောယောက်ျားသူမထံတဖြည်းဖြည်းနီးကပ်လာတဲ့အတန်ကြောင့်လောင်ကျိုင်းအပြင်ဘက်ကိုအာရိုနီလှမ်းကြည့်မိတယ်။ဟင်သူပါလားအာရိုနီထံလျှောက်လာနေသူကမင်းသားရှက်ဗီယာမုတ်စိတ်ကျဉ်ဆွဲတွေထူထပ်နေပြီမဲ့ညင်မထွားကျိုင်းတဲ့ကိုနေဟန်တာတီတီရဲ့မျက်နှာတွေကအရင်တိုင်းဘာတစ်ခုမှမပြောင်းလဲဘူး။မင်းသားရှက်ဗီယာရွှေရောင်လောင်ကျိုင်းရှိမှရက်ပြီးသူ့အလွန်မင်းတွေးကျင်နေတဲ့ပုံရိပ်ကိုငေးမောကြည့်မိတယ်။အရှင်ရလို့မဟုတ်တော့ဘဲပန်းလေးကဖူးပွင့်လာခဲ့ပြီပဲအာရိုနီမင်းနောင်တိတ်လာတဲ့မိန်းကလေးတယောက်ဖြစ်နေခဲ့ပြီလားရှက်ဗီယာသူ့စိတ်ထဲကနေတီးလို့ရေယူရင်းလောင်ကျိုင်းနာတဖြည်းဖြည်းကက်လာတယ်လောင်ကျိုင်းထဲကအာရိုနီလဲ
အတွင်းလောင်ကျန်ရဲ့တန်တိုင်တွေစီတိုးကက်လာတယ်။ရွှေရောင်တံမဏိချောင်းတွေကာယံထားတဲ့ကြားကနေတယောက်နဲ့တယောက်အချင်းတော်ကြတဲ့အထိငေးမောကြည့်မိတယ်။အတန်ကြာမှမင်းသားရှေဗီယာထံစကားထွက်ပေါ်လာတယ်။နေကောင်းနေတော့မင်းတော်အရွယ်ရောက်ပြီပဲ။အာလူနီယာရှေဗီယာကိုဘာမှပြန်မပြောမိဘူး။အဲဒီနောက်မင်းသားလောင်ကျိုက်တော့ဖွင့်ပြီးလောင်ကျိုက်နဲ့ဝင်လာတယ်။မင်းသားအာလူနီနဲ့ခက်ဝဲဝဲမှမျက်နှာချင်းဆိုင်ရက်တယ်။အဲ့ဒီချိန်အာရုန်နီထန်းနေစကားတန်ထွက်ပေါ်လာတယ်။ကျမတို့ဘာလို့ဒီလောင်ကျိုင်ထဲမှာထည့်ထားရလဲ။အာရုန်နီရဲ့အမေကြောင့်ရှေဗီယာရဲရဲပြောင်းလိုက်တယ်။အခုလိုငါ့ကိုပြန်တွေ့တဲ့အချိန်မှာမင်းရဲ့ပထမဆုံးပြောချင်တဲ့စကားဒီစကားလား။အာရုန်ကသူ့မိသားကိုပြန်မဖြေဘဲသူ့မကိုမိကုန်းပြန်ထုတ်နေတဲ့ရှေဗီယာကိုစူးလက်စွာစိုက်ကြည့်တယ်။ရှေဗီယာတည်ငြိမ်တဲ့မျက်ဝန်းနဲ့အာရုန်နီကိုကြည့်ပြီးမင်းဒီလောင်ကျိုင်ထဲကိုရောက်ရမယ့်အကြောင်းရှိနေလို့ရောက်နေတာပေါ့အဲဒီနာသူမတို့နှစ်ယောက်ကြားမှာပြောစရာစကားမရှိဘဲနှုတ်ဆက်သွားတယ်အဲဒီချိန်မှာအာရုံမြင်တွေ့လိုက်တဲ့မြင်ကွင်းကြောင့်သူမအလွန်ထိတ်လန့်သွားတယ်ရင်ခေါင်တန်တွေမြက်လိုက်သူမရဲ့စိတ်အာရုံမှာမြင်တွေ့လိုက်ရတာဒီရွှေလောင်ကျိုင်းရဲ့အိယာတလွန်ထက်မှာရှေဖီယာနဲ့သူမကြည်ရင်လူပျော်မြူးနေကြတဲ့မြင်ကွင်းအိုးသူမရဲ့စိတ်အာရုံထဲမှာပေါ်လာတဲ့အဲ့ဒီမြင်ကွင်းကြောင့်အာရုံရဲ့မျက်နှာတွေပန်းသွေးရောက်တန်းပြီးရှင်ခုံတန်တွေထိမ့်ချုံမရအောင်ဖြစ်သွားတယ်။အာရုံရဲ့အမူအရာပြောင်းလဲကိုရိတ်စားမိတဲ့ရှက်ဗီယာအာရုံနားကိုကက်လာပြီးဘာဖြစ်သွားလဲအာရုံနီမင်းတခုခုတွေးလိုက်လို့လား။အာရုံနီရှက်ဗီယာကိုကြည့်နေရတယ်မျက်နှာကိုဘေးကိုလွှဲလိုက်ပြီးဘာမှမဟုတ်ပါဘူး။ရှင်ပြန်ပါတော့ကျမနာဘေးရောက်ကြမှာကက်ခွေမရှိပါဘူး။အာရုံနီကရှက်ဗီယာကိုနှင်လွတ်ပြီးမြရှက်ဗီယာထွက်မသွားပြီးအာရုံနီနာပူပြီးတိုးကက်လာတယ်။အာရုံကနောက်ဆုံးနဲ့လောင်ကျိုင်းရဲ့အတွင်းတံမဏိတံတန်းကိုကြောမီရတာဖြစ်သွားတယ်။အာရုံရဲ့အရက်ကရှေဗီယာရဲ့ရင်ဘတ်လောက်ပဲရှိတယ်။ရှေဗီယာအာရုံရဲ့မေးပြားကိုလက်လေးနဲ့ပြင်းညင်းစွာဆွဲမော့ယူပြီးစိုးစိုးကမင်းရဲ့အာရုံထဲမှာတခုခုတွေးလိုက်တယ်မို့လား။အဲ့ဒါဘာလဲ။ငါ့ကိုပြောပြ။ဘာမှမဟုတ်ပါဘူး။အာရုံဒီရှေဗီယာရဲ့မျက်ဝန်းထံကနေအကြည့်ကိုလွှဲဖို့ကြိုးစားတယ်။မင်းရဲ့မျက်နှာပန်းသွေးအောင်ပြောင်းသွားတယ်။မင်းရဲ့အသက်ရှူတန်တွေလည်းမြန်းနေရဆိုတော့မင်းတွေးလိုက်တာဒီလိုမြင်ခွင်းလားပြောပြီးတော့ရှက်ဗီယာအာရုန်ရဲ့လေတိုင်းနုနုကိုအနမ်းတပွင့်ချွေချလိုက်တော့တယ်အဲဒီနောက်မှာတော့လေးနှစ်ခန့်ထိမ့်ချုပ်ထားတဲ့ရှက်ဗီယာရဲ့စိတ်အစဉ်အထိမ့်ချုပ်မဲ့ပောက်ကွေးသွားခဲ့တယ်အာရုန်ကိုယ်တိုင်လည်းမျောပါသွားခဲ့တော့တယ်အဲတော့ကိုယ့်ရဲ့မွေးနေ့ပွဲကိုခမဲတော်ကပြင်ဆင်ပေးထားတယ်ကိုခဏတော့မျက်နှာသွားပြန်မှဖြစ်မယ်ပြီးရင်အာရုန်စီကိုပြန်လာခဲ့မယ်အာရုန်စောင့်နေတော့ရှက်ဗီယာမိမိရင်ခွင်းထဲမှာအာရုန်နီကိုထွေးပွေထားရင်မှားချနေတယ်။တကယ်ကရှက်ဗီယာတယောက်အာရုန်နီနဲ့မခွဲကျင်သေးဘူး။ဒါပေမဲ့မွေးနေ့ပွဲတော်အချိန်ကနီးကပ်လာပြီမို့လို့သူခဏတော့သွားမှဖြစ်မယ်။အာရုန်ကောင်းငြိမ်ပြတယ်။အဲဒီနောက်ရှက်ဗီယာမွေးနေ့ပွဲကိုထွက်ခဲ့တယ်။မွေးနေ့ပွဲကိုအလားရှက်ဗီယာကိုနဲ့မကွာစောင့်ထားတဲ့သွေးကြောပန်းကိုထုတ်ကြည့်ပြီးတော့ညှိုးရချောက်တွေ့နေတာတွေ့ရတယ်။ပန်းကအာရုန်နဲ့ဓာတ်ရိုက်ဆက်ဆက်နေတာပဲ။အကူရီတွေပြောသလိုအာရုန်နဲ့ငါနဲ့အတူနေရနဲ့ပန်းညှိုးသွားတယ်။ဒါဆိုသူ့ရဲ့အနာကမြင်နိုင်စွမ်းရည်ထိုးပေါက်မြင်နိုင်တဲ့စွမ်းရည်တွေစုံရှုံသွားပြီဆိုတဲ့သဘောပေါ့။မွေးနေ့ပွဲကချိန်ချိန်သေးစီကားတယ်။မင်းသားတယောက်ဖြောင်ပြေမှုတွေကိုကြည့်ရင်စိတ်မရှိတော့ဘူး။သူကပွဲကိုမြင်မြန်ပြီးကျင်လာပြီ။အဲ့ဒီအချိန်အနောက်မီရှဲနိုင်ငံကမင်းသမီးအာကုမတုမှကြွလာပါတယ်။မကုအင်ပါယာရဲ့အနောက်ဘက်မှာရှိတဲ့မီရှဲပြည်တော်ကမကုအင်ပါယာလောက်မကြီးကျယ်ပေမဲ့သူ့အနေနဲ့သူထိုက်တင်လျောက်ပတ်တဲ့အရှိန်ဝါရှိတဲ့ပြည်အောင်တခုဘရင်ပါပါရဲ့မေရောဘက်ကဆွေမျိုးတွေရဲ့ပြည်တော်လေးဖြစ်လို့ဘရင်ပါပါအဲ့ဒီပြည်တော်နဲ့မဟာမိတ်ပြုပြီးနေထိုင်နေဘာသာတူတိုင်းနိုင်ငံတခုဖြစ်တယ်မလို့ဘရင်ပါပါအဲ့ဒီပြည်တော်အတွက်ညစွာအကူအညီပေးတယ်အခုမီရှဲပြည်တော်ကနေပြီးမင်းသားရှေဗီယာရဲ့မွေးနေ့ပွဲကိုတက်ရောက်လာတဲ့အာကုမတုမှာမင်းသမီးကဘရင်ပါပါတို့နဲ့ဆွေရိပ်မျိုးရိပ်မကင်းသူမင်းသားရှေဗီယာနဲ့အာကုမတုမှာတို့ကမောင်နှမနှစ်ဝန်းခွဲတော်ဆက်တယ်မင်းသမီးအာကုမတုမှာဘရင်ပါပါနဲ့မင်းသားရှေဗီယာကိုဥညွတ်အယိုသေးပေးတယ်။ကျန်းကန်သားလူမဘာစာဥကြီးတော်ကျန်းကန်သားလူမဘာစာအကိုတော်ဘရင်ပါပါပလင်ထက်ကဆင်းပြီးမင်းသမီးကိုဝမ်းသာအားရပွေဖန်နှုတ်ဆက်တယ်။ငါတူမတော်တော်အရွယ်ရောက်လို့အပြိုကြီးဖားဖားဖြစ်ပြီပဲ။အရင်ကအကုမတုမှတူမရဲ့ဝမ်းခွဲအကိုတော်ကြီးဖြစ်တဲ့ဘရင်ပါပါရဲ့သားတော်ကြီးကိုလိုက်လံနှုတ်ဆက်တယ်။ဘရင်ပါပါအကုမတုမှမင်းသမီးကိုသဘောကျကြည်နဲ့စွာကြည်နေတယ်။အရင်ကမင်းသားရှေဗီယာနာကက်လာပြီးသားတော်လည်းမငယ်တော့ဘူးသားတော်ရဲ့ကြင်ညာဖြင့်ခမဲတော်အာကုမရုမာကိုသဘောကျတယ်သားတော်သဘောကတော့ဘလို့လဲဗျာအာကုမရုမာကိုရှေဗီယာအံ့ဩသွားတယ်
ပရင်ရဆက်ပြောတယ်ဟုတ်တယ်တာတော့ခမဲတော်တို့နဲ့မျိုးရိုးချင်းလေးတူတယ်ဘာသာချင်းလေးတူတယ်မင်းမျိုးနွယ်လေးဖြစ်တဲ့အာကုမရုမအောင်တာတော်ရဲ့ကျင့်ရတော်အဖြစ်ခမဲတော်မြင်ချင်တယ်ခမဲတော်ရဲ့စကားမင်းသားရဲ့ရှင်ကိုမုန်းတိုင်းထန်သွားစေတယ်သူရုတ်သွားဆွဲလန်းနေမိတာအာရုံနီဆိုတဲ့မိန်းကလေးအခုချိန်မှာအာရုံနီရလွယ်ပြီးဘယ်မိန်းကလေးကိုမှသူစိတ်မဝင်စားဘူးခမဲတော်ကျွန်တော်အာကုမရု
ိုင်ကြည့်တယ်။ဘယင်းရဲ့မျက်ဝန်းထဲမှာအတီးရခတ်တဲ့အရင်ရောင်တစ်ခုပြတ်တန်းသွားတာကိုမင်းသားရှက်ဗီယာတတိမထားလိုက်မိဘူး။မင်းသားရှက်ဗီယာဖခင်ကိုဂယုမဆိုင်မိပဲရီပြုံးနှုတ်ဆက်ရင်းမွေးနေ့ဘွဲကနေမတိမသားထွက်ခွာသွားတယ်။မင်းသားရဲ့မွေးနေ့ဘွဲမှာမကူနန်းတော်တစ်ခုလုံးပျော်ရွှင်နေကြလို့မင်းသားမရှိတာကိုတတိမထားမိဘူး။မင်းသားကြီးကျယ်ခမ်းနားတဲ့ပျော်ပွဲကြီးကိုစိတ်မဝင်စားပဲရွှေလောင်ကြိုင်ငယ်အတွင်ရအာရုန်နီစီပဲစိတ်ရောက်နေတယ်။အာရုန်နီနဲ့မင်းသားပျော်မြူးနေတဲ့အချိန်လောင်ကြိုင်ထဲကိုဝင်လာတဲ့ခြေတန်းကိုတတိမထားလိုက်မိဘူး။ဟေးအာရုန်နီဆိုရင်ရန်သူဘတ်တော်သားတရှူမောက်ဖမ်းကြစမ်းလက်အိတ်ဝစ်ထားတဲ့လက်တွေနဲ့ပဲသူ့ကိုကင်အသားချင်းမထိမိစေနဲ့။တန်ဩစာပြင်းနဲ့ကျင်းလုံးစွာထွက်ပေါ်လာတဲ့အတန်ပိုင်ရှင်ကဘယင်ပါပါမင်းသားရှက်ဗီယာနဲ့အာရုန်နီတို့ကပျော်ပါနေရနေဘယင်ရဲ့အတန်ကြတော့ထိတ်လန့်သွားကြတယ်။ရွှေလောင်ကြိုင်အတွင်ကိုလက်နဲ့တွေကင်ထားတဲ့မကူစစ်တီအချူဝင်ရောက်နေရယူပြီးဝင်းရံထားတယ်။ပရိသတ်များရှင်ဒီနေ့ရတင်ဆက်မှုဒီလောက်နဲ့ပဲရှင်းသားခြင်းပါတယ်။နားဆင်ပေးခဲ့တဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။